ဒီလိုမင်္ဂလာလုပ်တဲ့ကိုပဲဆက်လုပ်ပြီးနားကြကြပါနော်ညာတုံးကတရားကတရားရဲ့တောင်းတချက်ပြည့်စုံတဲ့အကြောင်းလေးစကားအဆုံးမတတ်ခဲ့ဘူးပြီးတော့အိန္ဒသာလလိုင်ကိုအတွင်းမှာသူသိခြင်းနဲ့မြတ်တရား14ကိုသင်ပြလျော်ထားလိုက်သည့်အခါဘုရားရှင်ကလည်းသူကျင့်တဲ့အောင်အပြည့်ပြည့်တော်မူသည့်အတွက်ဝေနနုပါဒနာကမ္မထံအမေးနဲ့အပြည့်အစုံမှာတရားတော်တရားနဲ့သောတပတိမညာပူဇင်းဆိုင်သွားပါလေနော်ဆိုင်ပြီးတဲ့နောက်ထိုလိန်ကိုအတွင်းမှာပဲလက်တဲ့ချွေသွားပါတယ်ချက်ချင်းတရားမင်းရှိတဲ့ညာတို့လည်းပြန်ရတယ်လက်တဲ့ချွေပြီးတော့တရားမင်းရှိတဲ့ညာတို့ကိုချက်ချင်းပြန်ရတယ်ဆိုတာတရားတော်တရားနဲ့ဘုရားရှင်ကလွန်ရင်တခြားလက်တွေမသိဘူးဘာဖြစ်လို့ဒီလိုအရိယသရောကောင်းကသင်ချင်းဒီတရားမင်းကြီးပြန်ဖြစ်တယ်။တစ်ချက်တစ်ချက်အသိဉာဏ်နဲ့လက်တွေမဖြစ်နိုင်လို့လားလို့မေးချင်ရှိတယ်ဖြစ်နိုင်ပါတယ်နော်။သူရဲ့တောင်းတချက်ကဒီသာဝရိန္ဒနတ်ပြည်မှာဒီရှိနေတဲ့နတ်ကြီးတွေအပေါ်မှာလူလန်တောင်းတနေတဲ့ဆန္ဒတတ်တွေကပြင်းပြနေတယ်။ပြင်းပြတဲ့အတွက်ကြောင့်အရိယကန္တသီလလို့ခေါ်ဆိုအပ်တဲ့သရိယာတော်ကောင်းတို့နှစ်သက်မြတ်လို့အပ်တဲ့အိယာမဲနဲ့ရှင်တွဲနေတဲ့ကိုချင်းသီလအစရှိတဲ့ခိုင်ခန့်တဲ့သီလတွေကလည်းသူ့မှာရှိပြီမိမိရဲ့စိတ်ကလည်းလိုလားတောင့်တချက်ရှိတောင့်တချက်အတိုင်းမကျွတ်ဧကံပြည့်စုံပါတယ်ဒါကြောင့်ဒီနေ့တရားနာနေတဲ့ပုဂ္ဂိုလ်တွေပဲပုဂ္ဂိုလ်မှာဆိုဒီနေ့ဒီချနော်မိမိတို့ရဲ့တောင့်တချက်တွေပြည့်စုံစီရင်ကြတယ်ဆိုရင်အ ਨੇ ဆုံးပေါ့လေသောတပတ္တိမညာပူညာလောက်တော့ရအောင်ကျူစားအထုတ်ထားဖို့မလိုဘူးလားလိုတယ်သောတပတ္တိမညာပူညာနဲ့ရှင်တွဲနေတဲ့အရိယကန္တသီလရင်းမိမိတို့ရဲ့တန်တမတိရှိနေအောင်ကျူစားအထုတ်ထားဖို့ကမလိုဘူးလားလိုအပ်ပါရဲ့ကဲဒါကအောက်တည်ဆုံးသောတပန်ဖြစ်ခဲ့ရင်ရရှိနိုင်တဲ့အကျိုးပဲဤတဲ့တဆင့်တည်းရင်တက္ကရကံဤတဲ့တဆင့်တည်းရင်အနာကအနာဂတ်ဆိုင်ကာမစတဲ့ဘုံကိုပြတော့မှပြန်မလာတော့ဘူးဒီတဲ့တစ်ဆင့်တက်လိုက်လို့ယဟန္တာသိခဲ့ရင်တော့30ဘုံမှဝင်လုံးကျွတ်လွတ်သွားမယ်အဲ့ဒီဝင်လုံးကျွတ်လွတ်သွားလို့ရှိရင်ပရိသန္ဓေနေရတဲ့ဘေဇိုကြီးမှလည်းလွတ်မယ်ပိုရတဲ့ဘေဇိုကြီးမှလည်းဝင်လုံးကျွတ်လွတ်မယ်နာရတဲ့ဘေဇိုကြီးမှလည်းဝင်လုံးကျွတ်လွတ်မယ်မေရတဲ့ဘေဇိုကြီးမှလည်းဝင်လုံးကျွတ်လွတ်မယ်ဆိုရင်ရတဲ့ဒုက္ခမူသူရတဲ့ဒုက္ခငူကြီးရတဲ့ဒုက္ခကိုရှင်ရတဲ့ဒုက္ခစည်းစည်းရတဲ့ဒုက္ခပြင်းစွာပူပန်ရတဲ့ဒုက္ခဆိုတဲ့ဒီစည်းရဒုက္ခဝဘာတွေကလည်းကွင်းလို့လွတ်မသွားဘူးလားလွတ်သွားတယ်ဒီလိုလွတ်ရခြင်းဒီဘာကိုအခြေခံလဲလို့ပြန်ပြီးသတ်စေကြည့်လိုက်တဲ့အခြေခံကြတော့ဘုရားရှင်ကဘာဆက်ဟောတယ်ဒီမိနာခောဧတံအာနန္ဒပရိယာယေနဝိရိတဗံယထတကလမိတပြမစရိယယတိတံကလျာဏမိတ္တတကလျာဏသဟာယတကလျာဏသံပဝင်္ဂတာတိအာနန္ဒညီဝအာနန္ဒယထယိတံကလျာဏမိတ္တတအကျင့်မေကောင်းဆွေကောင်းရှိသည်ဤအဖြစ်သည်ယထယိတံကလျာဏသဟာယတအကျင့်မေကောင်းဆွေကောင်းဆရာကောင်းသမကောင်းဒီဟုသောအပေါင်းကောရှိသည်ဤအဖြစ်သည်ယတိတံတံကလျာဏတံဘဝင်္ဂတာအကျင့်မိကောင်းဆွေကောင်းဆရာကောင်းတမကောင်း၌မြုကင်ချင်းသောစိတ်ထားရှိသည်အဖြစ်သည်အတ္တိရှိဣဒံဤမိကောင်းဆွေကောင်းရှိခြင်းဆိုတဲ့ဤသဘောတရားသည်တက္ကလံလုံးသောသောပြမစရိယအရိယမေကြံကိုတာတိတိပြည်စည်းနေသနိုင်ဤဣဒံဤသဘောတရားကိုဣမိနာခောပရိယာယေနဤအကြောင်းပရိယအခြင်းလေဝတိတဗံတိတိံတိတိုင်လပေ၏။ဘာပြောသဲ။ငါဘုရားရှင်ဒီဟုသောကလျာဏမိတ်တမိကောင်းဆွေကောင်းတရောကောင်းကိုအတွေ့ပြုပြီးတော့ပရိသန္တေတိနိယာချင်းရှိတဲ့တဘာတိပရိသန္တေတိနိယာတဲ့ဘေဇိုကြီးမှလွံ့မြောက်သွားကြတယ်။ဟိုဘေဇိုကြီးမှလွံ့မြောက်သွားကြတယ်။နာဘေဇိုကြီးမှလွံ့မြောက်သွားကြတယ်သေဘေဇိုကြီးမှလွံ့မြောက်သွားကြတယ်ဘောဂပိတိဘဒုက္ခဒေါမနတဥပယတာလို့ခေါ်ဆိုအပ်တဲ့ဘေဇိုကြီးတွေမှလွံ့မြောက်သွားကြပါတယ်ဒီအကြောင်းပရိယအဖြစ်လည်းရှိမယ်ဆိုရင်
မိဃဆွေကောင်းဆရာကောင်းတမန်ကောင်းရှိခြင်းဆိုတဲ့ဒီသဘောတရားတွေမိဃဆွေကောင်းဆရာကောင်းတမန်ကောင်းကိုမိဝဲသိက္ခာခြင်းဆိုတဲ့ဒီသဘောတရားတွေဓမ္မစရိယာခေါ်တဲ့အရိယာမဉ္ဇဉ်ကိုအကုန်လုံးကြီးကြီးစင်နိုင်တယ်လို့သိနိုင်ပါတယ်တရားရှင်ဘက်ကတော့ဘာဥဒိကနဲ့ဒီစကားတွေကိုအမိတ်ရှိနေတယ်လို့မင်းရင်တော့တရားရှင်ကဲ့သို့သောသန္တာဝဇင်းဒုက္ခကြီးမှာဒုက္ခကတည်နိုင်တဲ့ဆိုရင်အပြည့်ဝရှိနေတဲ့မဂ္ဂင်ရှင်ပါကြည့်စဉ်တရားတွေကိုညွှန်ကြားပြတာဆွဆုံးမှပြိမ့်မယ်။ဘုရားကောင်းသမားကောင်းမိကောင်းဆွေကောင်းတွေကိုပေါင်းပြီးဆက်ဆံစေလိုတဲ့ဥဒိညက်ဘုရားရှင်မှာအများဆုံးရှိနေပါတယ်။အဲဒီဥဒိညက်နဲ့ကုလိုဘုရားရှင်ကအမြင်ကြတော်မူခြင်းဖြစ်တယ်။အဲဒီတော့ဒီဥဒိညက်နဲ့မြင်ကြလိုက်တဲ့အချိန်ခါကျတော့မြတ်စွာဘုရားကိုအကြောင်းပြုပြီးတော့ဒီလိုဩနာတရေဒုက္ခဘေးဆိုးကြီးအစရှိတဲ့ဆင်းရဲဒုက္ခအဝဝါဒီမှာလွတ်မြောက်တာဘယ်လိုအကြောင်းတရားတွေကဒုက္ခံကတင်ပြီးလို့လွတ်မြောက်သွားကြရတယ်လဲလို့မြင်ရင်တော့ဘုရားရှင်ရဲ့အဆုံးအမဖြစ်တဲ့မဂ္ဂင်၈ပါးဖြစ်တဲ့တရားတွေကိုသတိရကြပြီးဉာဏ်တို့ကိုပွားများအထောက်ကြတဲ့သူတော်ကောင်းကြီးအရိယာမေလီပါကိုရရှိကြတယ်အရိယာဖုန်လီပါကိုရရှိကြတယ်ဘုဗေနိဝါဒနုဒတိအဘိညာဒီပါဇကုအဘိညာအာတုခိယဉာဏ်တို့ခေါ်ဆိုအပ်တဲ့ဝိဇ္ဇာတို့မှာသမုအဘိညာ၆ပါးတို့ကိုရရှိကြ။ဒီလိုရရှိခြင်းသည်ဒီတရားအလုံးကိုရရှိခြင်းသည်ကလျာဏမိတ်တအမူလကမိကောဇေကောဇေယကောသမကောလျှင်အခြေကအကြောင်းရင်းစစ်ရှိနေတယ်နော်။အဲဒီသဘောကိုညီဝဲတောင့်တပြီးတော့ဘုရားရှင်ကမိကြတော်မူခြင်းဖြစ်ပါတယ်ဒီတော့ဒီမဂ္ဂင်၈ပါးကြည့်စဉ်တရားတွေကဘုရားရှင်ကဲ့သို့သောမိကောင်းစေကောင်းကိုအမိရမှသူကပွားများအထုတ်ခွင့်ရနိုင်တဲ့အခွင့်အရေးရှိတယ်။အဲဒီလိုပွားများအထုတ်တဲ့အချိန်ခါမှာဒီမဂ္ဂင်၈ပါးကြည့်စဉ်တရားတွေကိုဘယ်ပုံဘယ်ပန်းဘယ်နည်းလားအဖြစ်မိမိတို့ရဲ့ယုံနာအစင်မှာကိဝလာအောင်ကြည့်ကြံကြုပ်ကိုပွားများအထုတ်ရမလဲလို့ဒီလိုလည်းမေးဖို့မရှိဘူးလားဒီတော့ဒီညမှာမဂ္ဂင်၈ပါးအကြောင်းပုံကြီးဟောဖို့ညွှဲထားပါတယ်နော်မဂ္ဂင်၈ပါးကတော့ဒီနေ့တရားနာနေတဲ့ပရိသတ်တွေထဲမှာသိဖို့တဲ့ပုဂ္ဂိုလ်သိနေတဲ့ပုဂ္ဂိုလ်တော်ခမည်းများတော့ရှိကောင်းရှိပါလိမ့်မယ်နော်ဒီတော့ဒီမဂ္ဂင်၈ပါးကနံပါတ်၁မဂ္ဂင်ကပါလဲမမဒိဋ္ဌိဒီသမ္မာဒိဋ္ဌိဒီဘယ်လိုသဘောတရားရှိလဲလို့မေးတော့သမ္မာတသနာလက္ခဏာသမ္မာဒိဋ္ဌိကောင်းစွာမြင်တတ်တဲ့သဘောတရားရှိတယ်။ဘာ၄ကိုကောင်းစွာမြင်တတ်တဲ့သဘောလက္ခဏာရှိတယ်။ဒုက္ခသစ္စာကိုကောင်းစွာမြင်တတ်တဲ့သဘောလက္ခဏာရှိတယ်။သမုဒိယသစ္စာကိုကောင်းစွာမြင်တတ်တဲ့သဘောလက္ခဏာရှိတယ်။និရောဓသစ္စာကိုကောင်းစွာမြင်တတ်တဲ့သဘောလက္ခဏာရှိတယ်။မဂ္ဂသစ္စာကိုကောင်းစွာမြင်တတ်တဲ့သဘောလက္ခဏာရှိတယ်။သူပေါင်းပြောလိုက်ရင်တော့မစ္ဆာလေးပါးကိုကောင်းစွာမြင်တတ်တဲ့သဘောလက္ခဏာရှိမစ္ဆာလေးပါးကိုကောင်းစွာမြင်တတ်တဲ့သဘောလက္ခဏာရှိနေတဲ့ဒီတရားတွေဘာခေါ်လဲသမ္မာဒိဋ္ဌိသမ္မာအဘိနိရောဘနာလက္ခဏာသမ္မာသင်္ကပ္ပောကောင်းစွာစိတ်ကိုရှိစုတင်ပေးခြင်းသဘောလက္ခဏာရှိနေတဲ့တရားတွေသမ္မာသင်္ကပ္ပမြည်တယ်ဘေအာယုံဘုဒ္ဓစိတ်ကိုကောင်းစွာရှင်းစုတင်ပေးတယ်လို့မိရင်တော့မာမာဒိဋ္ဌိနဲ့ရှင်တွဲပြီးတော့ဒီသမ္မာသင်္ကပ္ပမဂ္ဂင်ကဖြစ်ခွင့်ရတဲ့အတွက်ဒီပုံရအပြင်ပေါ့နော်သစ္စာလေးပါအာယုံဘုဒ္ဓစိတ်ကိုရှင်းစုတင်ပေးခြင်းသဘောလက္ခဏာရှိနေတဲ့တရားသည်သမ္မာသင်္ကပ္ပဖြစ်တယ်မာမာဒိဋ္ဌိကဒုက္ခသစ္စာကိုထွန်းဖောက်သိရင်မမတင်ကဘကဒုက္ခသစ္စာအယုံဘောတို့စိတ်ကိုရှင်းစုတင်ပေးခြင်းသဘောလက္ခဏာရှိမမဒိဋ္ဌိကဒုက္ခသစ္စာကိုထွန်းဖောက်သိမြင်ခြင်းသဘောလက္ခဏာရှိဟောရင်းလည်းဒုက္ခသစ္စာဒီဒီနော်အတိဏကပိဿုပံဣဇ္ဇဒဗိဒ္ဓသတ္တိဖြင့်ဒီစက်တစ်မျိုးသောအခြေအပြင်ကြီးတဲ့ဥပါဒဏ်နဲ့ခန္ဓာ၅ပါးသည်ဘာသစ္စာလဲဒုက္ခသစ္စာသောတိကသစ္စာအယုံဘောတို့စိတ်ကိုရှိစုတင်ပေးခြင်းသဘောကပါလေသမ္မာသင်္ကပ္ပသောဒုက္ခသစ္စာအမိရတဲ့ဥပါဒဏ်နဲ့ခန္ဓာ၅ပါးတို့ကိုသဘာဝလက္ခဏာဆက်အောင်ထွင်းဖောက်သိမြင်ခြင်းက
မမ္မာဒိဋ္ဌိနောက်တစ်ခုမမ္မာပရိဂဟနာလက္ခဏာသမ္မာဝါစာအဲစကားမဆုံးဖြစ်သွားတယ်နောက်တစ်ခုသမုဒိယသစ္စာသမုဒိယသစ္စာအယုံဘောတို့စိတ်ကိုရှေ့ရှုတင်ပေးခြင်းတဘောကမမ္မာအသင်္ကပ္ပသမုဒိယသစ္စာကိုထိုးထွင်းသိမြင်ခြင်းတဘောတဲ့လက္ခဏာကသမ္မာဒိဋ္ဌိနိရောဓသစ္စာအမိယနေတဲ့ခဏိကနိရောဓအစ္ဆန္ဒနိရောဓဆိုပြီးနိရောဓနှစ်မျိုးရှိပါတယ်ခဏိကနိရောဓကတော့ဝိပဿနာဉာဏ်ဤအခိုက်အထွတ်အပြည့်ပြင်ကဉာဏ်မှစပြီးအထက်ပိုင်းဝိပဿနာဉာဏ်ဤအခိုက်မှကိလေသာတွေဒီတင်ကအပြည့်ချုပ်သွားတယ်နော်အဲဒီကိလေသာတို့ရဲ့ဒီတင်ကအပြည့်ချုပ်ငြိမ်းမှုကိုခဏိကနိရောဓလို့ခေါ်ပါတယ်ထိုခဏိကနိရောဓအမိယတဲ့နိရောဓသဘောတရားတွေဝိပဿနာဉာဏ်ကြောင့်ဖြစ်ပေါ်လာရတဲ့အတွက်ထိုဝိပဿနာဉာဏ်နဲ့ကျင့်တွင်နေတဲ့ဝိတ္တကိုလည်းသမ္မာသင်္ကပ္ပလို့ခေါ်တယ်။ဒီနည်းပြောရင်တော့ဒီဒုက္ခတစ္ဆာသမုဒိယတစ္ဆာအမြင်ရနေတဲ့သင်္ခါရတရားတို့ရဲ့အနိစ္စအခြင်းအရာဒုက္ခအခြင်းအရာအနတ္တအခြင်းအရာအာယုံဘောတို့စိတ်ကိုရှိရှိတင်ပေးနေတဲ့သဘောကသမ္မာသင်္ကပ္ပဒုက္ခတစ္ဆာသမုဒိယတစ္ဆာအမြင်ရတဲ့သင်္ခါရတရားတို့ရဲ့အနိစ္စအခြင်းအရာသို့မဟုတ်ဒုက္ခအခြင်းအရာသို့မဟုတ်အနတ္တအခြင်းအရာကိုထုတ်ထွင်းသိမြင်နေတဲ့သဘောကသမ္မာဒိဋ္ဌိဒါကလောကီတမ္မာသင်္ကပ္ပနဲ့လောကီတမ္မာဒိဋ္ဌိပဲနော်လောကုတ္တရာဘက်ရောက်သွားပြီဆိုရင်တော့နိရောဓသစ္စာဆိုတာကိုအစ္ဆန္ဒနိရောဓလို့ခေါ်ပါတယ်အစ္ဆန္ဒနိရောဓဆိုတာကတော့တဏှာနဲ့တကွာသောသင်္ခါရတရားအလုံးတို့ရဲ့စင်စစ်ဧကံချုပ်ငြိယဖြစ်တဲ့နိဗ္ဗာန်ကိုအစ္ဆန္ဒနိရောဓလို့ခေါ်တယ်အဲဒီအစ္ဆန္ဒနိရောဓအမိယနေတဲ့နိရောဓသစ္စာအယုံဘောတို့စိတ်ကိုရှိရှိတင်ပေးခြင်းသဘောကသမ္မာသင်္ကပ္ပထိုအစ္ဆန္ဒနိရောဓအမိယတဲ့နိဗ္ဗာန်အယုံဘောအယုံကိုထိုးထွင်းသိမြင်ခြင်းသဘောလက္ခဏာကသမ္မာဒိဋ္ဌိသမ္မာဒိဋ္ဌိနဲ့သမ္မာသင်္ကပ္ပအဲဒီနိရောဓသစ္စာအမိယတဲ့နိဗ္ဗာန်ကိုအယုံယူပြီးတော့ထိုးထွင်းသိနေတဲ့ဒီသမ္မာဒိဋ္ဌိနဲ့ရှင်းပြပြီးတော့မဲ့ခင်တရားကိုယ်တခါတရား7ပါးဖြစ်တယ်တခါတရားတော့9ပါးဖြစ်တယ်တခါတရား7ပါးဆိုတာကတော့ယုတ်တရားတွေကိုလက္ခဏာရေးသုံးတာတင်တစ်လက်စီတင်ပြီးတော့ဝိပဿနာရှုကအရိယာမဲ့သို့ဆိုက်ချက်မယ်ဆိုရင်မဲ့ခင်7ပါးပဲကာမဝတ္တရဏတရားတွေကိုလည်းလက္ခဏာရေးသုံးတာတင်ပြီးတော့ဝိပဿနာရှုကအရိယာမဲ့သို့ဆိုက်ချက်မယ်ဆိုရင်မဲ့ခင်7ပါးပဲပရမဇာဏတရားတွေကိုလက္ခဏာရေးသုံးတာတလက်စီတင်ပြီးဝိပဿနာရှုကအရိယာမဲ့သို့ဆိုက်ခဲ့ရင်လည်းမဲ့ခင်7ပါးပဲဒါပေမဲ့လို့တခါတရံပါရမီရလျောစွာဒုတိယဇန်အစရှိတဲ့အထက်တဲ့ဇန်တွေကိုဝိပဿနာရှုကအရိယာမဲ့သို့ဆိုက်ခဲ့မယ်ဆိုရင်တော့ထိုအရိယာမဲ့၌သမ္မာသင်္ကပ္ပမဲ့ခင်တစ်ခုရော့သွားတယ်ဝိတ္တပြုတ်သွားတယ်ပြုတ်သွားတဲ့အတွက်မဲ့ခင်ဘယ်နှပါးဖြစ်သွားမလဲမဲ့ခင်9ပါးသာရန်ခါရှိတယ်နော်အဲဒီတော့အဲဒီသမ္မာဒိဋ္ဌိကမိမိနဲ့ရှင်တွဲနေတဲ့ဒီမဂ်ကင်7ပါးမဂ်ကင်9ပါးကိုလည်းဟုတ်တိုင်းမှသွားထိုးတွင်ပြီးပါတယ်။ဘာဖြစ်လို့လဲ?မိမိကဒီနိဗ္ဗာန်ကိုလှမ်းအာရုံယူလိုက်တဲ့အချိန်ကမှသမ္မာဒိဋ္ဌိကနိဗ္ဗာန်ကိုလှမ်းအာရုံယူလိုက်တဲ့အချိန်ကမှဒီသမ္မာဒိဋ္ဌိနဲ့ရှင်တွဲနေတဲ့အရိယာမေတ္တရားကမက်သစ္စာ၄ပါးသို့မဟုတ်ဒီမက်ကသစ္စာအဝင်ပါဖြစ်တဲ့သစ္စာ၄ပါးအလုံးအပေါင်းနဲ့မသိအောင်ဖုံးလွှမ်းထားတတ်တဲ့မောဟတရားကိုအကျွမ်းမဲ့ပယ်တတ်လိုက်တယ်။မသိမှုကိုအကျွမ်းမဲ့ပယ်တတ်လိုက်သည့်အတွက်သိမှုသည်အလုံးလုံးကိစ္စကြီးမတော်ဘူးလား။ဒီပါနော်။ဘယ်ချိန်ကမှဆိုပြန်ကြည့်။မိမိရဲ့အရိယာမဲ့မှမက်ခင်7ပါးလားမက်ခင်9ပါးလားကြက်ချက်နဲ့အရိယာတော်ကောင်မှန်ရင်ပြီးပါတယ်နော်။ဒါကြောင့်မိမိရဲ့အရိယာမဲ့ကိုပြန်ပြီးဆန့်စင်လိုက်တဲ့အချိန်ခါမှာမဲ့ခင်7ပါးကိုဒီသမာဓိဋ္ဌိဉာဏ်ကဟုတ်တိုင်းမှသာသင်္ခေါ်ပြီးတဲ့အတွက်သို့မဟုတ်မဲ့ခင်9ပါးကိုဒီသမာဓိဋ္ဌိဉာဏ်ကဟုတ်တိုင်းမှသာထိုးထွင်းသိမြင်တဲ့အတွက်ထိုမဲ့ခင်7ပါးမဲ့ခင်9ပါးအယုံဘောတို့စိတ်ကိုရှိရှိတင်ပြခြင်းသဘောကမမသင်္ကပ္ပထိုမဲ့ခင်7ပါးသို့မဟုတ်မဲ့ခင်9ပါးကိုထိုးထွင်းသိမြင်ခြင်းသဘောလက္ခဏာကမမဒိဋ္ဌိဒါကလောကုတ္တရာပဲနော်
နောက်တစ်ခုမဲ့ခင်တစ်ခုကတော့ဘာလဲတမ္မဝါစာမဲ့ခင်ဘာဟာတမ္မဝါစာမဲ့ခင်လဲတမ္မပရိကဟလက္ခဏာတမ္မဝါစာလောကီပိုင်းလောကုတ္တရာပိုင်းနှစ်ပိုင်းရှိပါတယ်နော်လောကီပိုင်းမှာတော့ဝဇိလူစရိုက်တရားရင်ဝဇိလူစရိုက်၄ပါးလို့ခေါ်ဆိုအပ်တယ်နော်ဝဇိလူဒ္ဒရိုက်စကားတွေကိုမပြောမိအောင်မိမိရဲ့စိတ်ကိုကောင်းစွာထိမ့်သိမ့်သိမ့်စီထတ်တတ်တဲ့သဘောလက္ခဏာရှိတဲ့တရားဒီပါလေသမ္မာဝါစာဝဇိလူစိတ်တွေကိုမပြောမိအောင်ရှောင်ကျင်တယ်ရှောင်ကျင်ပြီးတော့ဘာသာတုကပြောတယ်ဒါနကျင့်စဉ်သီလကျင့်စဉ်သမထကျင့်စဉ်ဝိပဿနာကျင့်စဉ်အစရှိတဲ့နိဗ္ဗာန်ရောက်ကြောင်းသို့မဟုတ်နာယလူနဲ့နိဗ္ဗာန်သုံးဓာန်တော့ချမ်းသာဆိုတဲ့အကျိုးစီးပွားရှိကြောင်းစကားဒီကိုလားသူကပြောတယ်နော်မိမိရဲ့စိတ်ကိုမိမိကောင်းစွာသိသိထားနိုင်တဲ့ဝစီတုစရိုက်ဒီကိုမပြောအောင်ကောင်းစွာသိသိထားနိုင်တဲ့သဘောလက္ခဏာရှိနေတဲ့တရားဒီပါလေသမ္မာဝါစာအရိယာမဲ့အခိုက်မှာတော့အရိယာမဲ့ညာကသို့ဝစီတုစရိုက်ဒီကိုဆင်ရဆင်အရိယာမဲ့ညာပေါ့နော်ဝဇိတုစရိုက်တွေကိုပြောကျင်နေတဲ့ကိလေသာတွေကိုအကျွတ်မဲ့ပယ်တတ်လိုက်။ပယ်တတ်လိုက်တဲ့အတွက်သောအရိယမဲ့အခိုက်မှလဲဝဇိတုစရိုက်တွေကိုမပြောမိအောင်မိမိရဲ့စိတ်ကိုမိမိကောင်းစွာသိသိချင်းဆိုတဲ့သဘောလက္ခဏာတစ်ခုသင်္ချာကြံမနေဘူးလား။ကြံနေတယ်။ကိစ္စသိသိအပြင်အလိုလိုပြီးသွားတယ်နော်။ဒါကြောင့်မိမိကိုယ်ကိုမိမိအရိယာတော်ကောင်းလို့ယူဆတဲ့ပုဂ္ဂိုလ်များဒါဟာပြန်ပြီးမိမိကိုယ်ကိုမိမိဆက်စီကြည့်ရမယ်။ငါဒီမှုတော်ပြတ်တတ်နေတဲ့ပုဂ္ဂိုလ်လားအဘိုးအလိုလေးတွေဖြည့်စွက်ပြီးတော့များစကားပြတ်တတ်တဲ့ပုဂ္ဂိုလ်လားကိုယ့်ဟာကိုယ်ပြန်ဆက်စီကြည့်ရတယ်။ငါဟာသူများအတင်းအဖြစ်ဤကိုပြောနေတတ်တဲ့ပုဂ္ဂိုလ်လားဒီစကားကိုဟောဖို့ခိုးစကားကိုတီးဖို့ပြီးအချင်းချင်းမတင်အောင်မတင်အောင်မမြအောင်ပြုလုပ်တတ်တဲ့စိတ်ထားရှိတဲ့ပုဂ္ဂိုလ်များဖြစ်နေသလားကိုယ့်ဟာကိုယ်ကိုယ်သိကိုယ်ကိုပြန်ပြီးအကဲခတ်လို့မရနိုင်ဘူးလားမရနိုင်ပါဘူးငါဟာယုံကြည်ကြံ့တဲ့စကားတွေကိုပြောတတ်သေးသလားကိုယ့်ဟာကိုယ်ပြန်ဆန်းသိကြည့်ရတယ်ငါဟာပင်ချင်းနဲ့အနစ်မရှိတဲ့အကျိုးမရှိတဲ့စကားတွေကိုပြောနေတဲ့ပုံကောင်များဖြစ်နေသေးသလားကိုယ့်ဟာကိုယ်ပြန်ဆန်းသိရင်မရဘူးလားရပါတယ်သိဉဏ်ခက်သလားဘယ်နေတော့ယောဂီတွေပြောကြစမ်းပါသိဉဏ်ခက်သလားဟမ်မခက်ပါဘူးဒါလွယ်လွယ်လေးနဲ့သိနိုင်တဲ့သဘောနော်ဒါကြောင့်မိမိကိုယ်ကိုမိမိသစ္စာလေးပါးကိုထုတ်ထွင်းသိမြင်တဲ့အရိယာတရားကောင်းအဖြစ်ယုံကြည်နေတယ်ဆိုရင်ငါဟာဒီလက္ခဏာလေးတွေငါမှရှိပလားဒါပြန်ဆန်းကြရမယ်နော်နောက်တစ်ခုမမဝါစာပြီးတော့နောက်မဲ့ခင်တစ်ခုကဘာလဲမမကမ္မန္တသမ္မာသမုဋ္ဌာပနလက္ခဏောသမ္မာကမ္မန္တောကောင်းမွန်မှန်ကန်စွာကာယခန္ဓာကိုဖြစ်ပေါ်စေတတ်တဲ့သဘောလက္ခဏာရှိသောတရားတွေသမ္မာကမ္မန္တာတဲ့ကာယခန္ဓာကိုကောင်းစွာဖြစ်စေခြင်းသဘောလက္ခဏာဆိုတာကကာယဒုစရိုက်၃ပါးကိုရှောင်ကျင်ပြီးတော့ကာယဒုစရိုက်တရားတွေကိုဖြစ်ကျင်ခြင်းနောက်တစ်ခုသင်္ကန်းဆိုခြင်းချုပ်ခြင်းအစရှိတဲ့သမထဝိပဿနာဘာဝနာကမ္မထံပွားများအထောက်ချင်းအစရှိတဲ့ကာယကံမှုမှန်သမျှတွေဟာသမ္မာကမ္မန္တဝစီတုစရိုက်သက္ကာတုစရိုက်တွေမှာကြောင်းကျင်ပြီးတော့နိဗ္ဗာန်ရောက်ကြောင်းဒါနသီလသမထဝိပဿနာအစဖြာသည့်ရှင်းဟောပရိပတ်တွေကိုကြည်ကြံကြုတ်ကိုပွားများအထောက်နေတဲ့ကာယကံမှုတွေကိုဘာလို့ခေါ်လဲသမ္မာကမ္မန္တလို့ခေါ်တယ်နော်အရိယာမဲ့အခိုက်မှာဒီသမ္မာဝါစာသမ္မာကမ္မန္တတွေလည်းပြန်သူဖြစ်ပါတယ်နောက်တစ်ခုအရိယာမဲ့အခိုက်မဟုတ်လို့ဝိပဿနာအခိုက်ဖြစ်ခဲ့ရင်တော့သူတို့ပြန်သူမဖြစ်ကြဘူးသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝခေါ်တဲ့ဒီမဲ့ခင်၃ပါးကလောကီဝိပဿနာညာအခိုက်မှာပြန်သူမဖြစ်ဘူးပြန်သူမဖြစ်ဘူးဆိုတာကစိတ္တခဏတစ်ခုအတွင်းမှာမဖြစ်ဘူးအာယုံချင်းမတူကြလို့ပဲအရိယာမဲ့အခိုက်ကြတော့ဘာကြောင့်ဖြစ်တယ်လို့မင်းအရိယာမဲ့ကတော့မမဝါစာမဖြစ်အောင်သမ္မာကမ္မန္တမဖြစ်အောင်သမ္မာအာဇီဝမဖြစ်အောင်သ
ဒါမြင်နောက်ချက်တတ်တဲ့ကိလေသာအငြိအကြေးတွေကိုအကျုံးမဲ့ပယ်တတ်လိုက်တယ်ပယ်တတ်လိုက်တဲ့အတွက်ထိုသူတော်ကောင်းရဲ့တဏ္ဍာမကိစ္စသတိအားဖြင့်တမဝါစာတမကမ္မတာတမအာဇုဒီ၃ခုသည်ဉာဏ်တူဖြစ်သွားနော်ကဲတမအာဇီဝဆိုတာကဘာလဲလို့မေးတော့တမဝတာပဏ္ဏလက္ခဏောတမအာဇီဝအတ္တမိဝံကြောင့်လုပ်ငန်းရတဲ့ကိုကောင်းစွာစင်ကြယ်စီခြင်းသဘောလက္ခဏာရှိတဲ့တရားသည်သမ္မာအာဇီဝပဲဟမ်စင်ကြဲတဲ့အတ္တမွေးခြင်းရှိလူလဲလူနဲ့ထိုက်တန်တဲ့စင်ကြဲတဲ့အတ္တမွေးခြင်းယဟန်လဲယဟန်နဲ့ထိုက်တန်တဲ့စင်ကြဲတဲ့အတ္တမွေးမှုရှိရပါတယ်နောက်တစ်ခုလက္ခဏာကတော့ဘာလဲသမ္မာပကဟလက္ခဏောသမ္မာဝါယမောဒီစိတ္တိကိုကောင်းစွာကြီးမြောက်ထားခြင်းသဘောလက္ခဏာရှိတဲ့တရားသည်သမ္မာဝါယမသင်္ကြန်တဲ့ဒီကိုအောက်ကိုပြန်ပြီးကြောကြမတော့အောင်ကြီးမြောက်ထားတဲ့ပင့်တင်ပိထက်ချိုးရင်တဲ့အချင်းသာဆိုကြပါစို့နော်အောက်ကပုဂ္ဂိုလ်တွေကအထက်ကပုဂ္ဂိုလ်တွေအောက်ကြောကြမလာအောင်အောက်ကနေတောက်ပြီးတော့ပင့်တင်မပိထက်ဘူးလားပိထက်အဲ့ဒီအတိုင်းပဲနိဗ္ဗာန်ဆိုတဲ့ပန်းတိုင်တို့မရောက်မချင်းမိမိရဲ့စိတ်ကိုအောက်ကိုပြန်ပြီးကြောကြမတော့အောင်သင်္ကြန်တဲ့ဒီရတဲ့ကိုအောက်ကနေပင့်ပြီးတင်ပိထက်တဲ့ကြီးမြောက်ထားတဲ့သဘောလက္ခဏာရှိနေတဲ့တရားတစ်ခုကိုဘာလို့ခေါ်လဲမမဝါယမကောင်းမှုမှန်ကန်စွာကြိုးစားအထောက်ခြင်းလို့ခေါ်ပါတယ်ဒီသမဝါယမကကိစ္စအားဖြင့်တော့၄မျိုးရှိတယ်မဖြစ်ပေါ်သေးတဲ့အကုသိုလ်တရားတွေကိုမဖြစ်အောင်ကြိုးစားအထောက်ခြင်းဖြစ်ပေါ်ပြီးတဲ့အကုသိုလ်တရားတွေကိုပဲနှံအောင်ကြိုးစားအထောက်ခြင်းမဖြစ်ပေါ်သေးတဲ့ကုသိုလ်တရားတွေဖြစ်ပေါ်လာအောင်ကြိုးစားအထောက်ခြင်းဖြစ်ပေါ်ပြီးတဲ့ကုသိုလ်တရားတွေတိုင်းတဲ့အလွန်တို့ပါအောင်ကြိုးစားအထောက်ခြင်းဆိုပြီးတော့လုပ်ငန်းကိစ္စအားဖြင့်တော့ဘယ်နှမျိုးရှိသွားလဲ၄မျိုးမဖြစ်ပေါ်သေးတဲ့အကုသိုလ်တွေကိုမဖြစ်အောင်သူတော်ကောင်းဆိုတာကကြိုးစားအထောက်အားတယ်မဖြစ်ပေါ်သေးတဲ့မဖြစ်ပေါ်မှုသေးတဲ့အကုသိုလ်ဆိုတာကဘယ်လိုအကုသိုလ်လဲလို့မေးရင်တော့နော်ဒီဘောမှာဆိုကြပါစို့ကုတရားနာပရိသတ်အပေါင်းသူတော်ကောင်းဤထဲမှာလူတတ်ဖူးတဲ့ပုဂ္ဂိုလ်တယောက်မှရှိမှာမဟုတ်ပါဘူးနော်ဒီတော့လူတတ်ဖို့တဲ့ပုဂ္ဂိုလ်တယောက်မှမပိုင်ရင်ထိုသူတော်ကောင်းတွေရဲ့တဏ္ဍာမလူကိုတတ်ဖို့ချင်းဆိုတဲ့အကုသိုလ်ဒီဒီဘဝမှာဖြစ်ဖို့တဲ့အကုသိုလ်ဟုတ်လားမဟုတ်ဘူးအတိတ်တဏ္ဍာဆက်ဆက်ကဖြစ်ခဲ့ဘူးတာကတော့မဆိုလိုပါဘူးဒီဘဝမှာဆိုလိုပါတယ်နော်အဲ့ဒါဟာမဖြစ်ဖူးသေးတဲ့အကုသိုလ်ပဲအဲ့ဒီမဖြစ်ဖူးသေးတဲ့အကုသိုလ်မဖြစ်အောင်လည်းထပ်ပြီးကြိုးစားပါအထောက်ပါဘယ်ပုံဘယ်ပဲဘယ်နည်းနဲ့အားဖြင့်ကြိုးစားရမလဲဘယ်လိုအထောက်အမလဲလို့မင်းပြမသိဘူးလားဖြစ်မဲ့ခင်ရှင်ပါကြည့်တဲ့တရားတွေကိုကျင့်ရတာပဲနောက်တနည်းပြောရင်တော့သတိပဋ္ဌာန်၄ပါးကိုသတိတိကျကျင့်ကြံခြင်းကိုပွားများအထောက်အပါတယ်အဲဒီလိုအထောက်တဲ့အပိုင်းမှာအင်္ဂါ၄ပါးရှိနေတဲ့လုံလဝရိယကိုဆင်ရင်ထားရတယ်အင်္ဂါ၄ပါးရှိတဲ့လုံလဝရိယဆိုတာကဘာလဲအယိုးကျွင်းစီအရေးကျွင်းစီအကျော်ကျွင်းစီအတ္တအတွေ့တွေအကုန်ခန့်ချောင်ခြင်းခန့်ချောင်ပါစေ။ယောက်ျားတို့ရဲ့ဇွဲလုံးလဝရိယနဲ့ရနိုင်တဲ့အရာမှန်ခဲ့ရင်အမျိုးသမီးတို့ရဲ့ဇွဲလုံးလဝရိယနဲ့ရနိုင်တဲ့အရာမှန်ခဲ့ရင်ငါနောက်ကိုဘယ်တော့မှမဆုံးဘူးဝရိယရဲ့ရက်တန့်သွားခြင်းမြည်ပြီးဘယ်တော့မှမဖြစ်စေရဘူးလို့ဒီလိုပြင်းထန်တဲ့အင်္ဂါလေးတန်ထန်ထားတဲ့လုံးလဝရိယနဲ့အပြင်းထန်ကြိုးစားအထောက်အပံ့ရဲကျောကျောဘောဘောရော့ရော့လေးနဲ့အထုတ်ရင်တော့ရနိုင်ပါမလားရနိုင်ဘူးသူကအမတန်အင်္ဂါလေးတန်နဲ့ပြည့်စုံတဲ့ဝရိယခြံရံပြီးတော့မှသူကကျူးစားရတယ်ရှင်းပေါ်ပြီးတဲ့အကုသိုလ်တွေရှိခဲ့ရင်လဲဩငါမတော့သူ့တဲ့တန်ချင်းသူ့တဲ့တဲ့ဆိုတာကဥပမာဆိုကြပါစို့ရှင်းတတ်ဘူးတဲ့ပုဂ္ဂိုလ်သဘောတတ်ဘူးတဲ့ပုဂ္ဂိုလ်ပါခြင်းပါမယ်လမ်းရှားဘူးတဲ့ပုဂ္ဂိုလ်ပါခြင်းပါမယ်နော်အဲ့ဒါငါ့မှာဒီအကုသိုလ်တွေတော့ရှိနေပြီဒီအကုသိုလ်တွေဒီတချိန်မကောင်းတဲ့အကုသိုလ်အကျိုးတော့ပြမကောင်းတဲ့အကျိုးတော့ပြတော့မယ်ဒီလိုဆိုရင်နောက်ထပ်ဒီလိုအကုသိုလ်တွေကြီးမဖြစ်အောင်ငါရှောင်ခြင်းမှတော်တော့မယ်ဆိုပြီးတော့အလားတူအကုသိုလ်မျိုးတွေနောက်ထပ်မဖြစ်အောင်ထင်းထင်းရှားရှားတယ်ဘာရင်းနဲ့ထင်းထင်းရှားရှားကြလဲသီလဖြင့်ထင်းထင်းရှားရှားတယ်သမာဓိဖြင့်ထင်းထင်းရှားရှားတယ်ဝိပဿနာကျင့်စဉ်ဖြင့်ထင်းထင်းရှားရှားပေးတယ်ဒါနည်းအဖြင့်သတိပ္ပဏ၄ပါးကိုပွားများအထုတ်လျက်ထင်းထင်းရှားရှားပေးတယ်အတူတူပဲနော်အဲဒီလိုထင်းထင်းရှားရှားမှုရှိရတယ်ပြီးတော့မဖြစ်ပေါ်သေးတဲ့အကုသိုလ်တရားတွေကိုမဖြစ်အောင်ဖြစ်ပေါ်ပြီးတဲ့အကုသိုလ်တရားတွေကိုပယ်နိုင်အောင်
ကျိုးစားရမဖြစ်ပေါ်သေးတဲ့ကုသိုလ်တရားတွေကိုလည်းဖြစ်ပေါ်အောင်မဖြစ်ပေါ်ဘူးသေးတဲ့ကုသိုလ်ဆိုတာကဒီဘဝမှာဆိုကြပါစို့နော်ဇံမယဘူးသေးတဲ့ပုဂ္ဂိုလ်ကဇံရအောင်အရိယာမဉ္ဇဏ်မယဘူးသေးတဲ့ပုဂ္ဂိုလ်ကလည်းအရိယာမဉ္ဇဏ်ရအောင်ကျိုးစားရမဖြစ်ဘူးသေးတဲ့ကုသိုလ်တွေကိုဖြစ်အောင်ကျိုးစားရဒါနဲ့ပတ်သက်တဲ့ကုသိုလ်သီလနဲ့ပတ်သက်တဲ့ကုသိုလ်ဖြစ်မှုတွေတော်ကောင်းနေကြပါနော်။သမထနဲ့ပတ်သက်တဲ့ကုသိုလ်တွေကတော့ဖြစ်မှုတဲ့ပုဂ္ဂိုလ်လည်းရှိမယ်မဖြစ်မှုတဲ့ပုဂ္ဂိုလ်လည်းရှိတော့ရှိပါလိမ့်မယ်။မဖြစ်မှုသေးရင်ဖြစ်ဖို့လောက်အောင်ဒီသမထကုသိုလ်တွေမိမိရဲ့ယုံနာတန်တန်အစင်မှာကိဝလာအောင်ကြိုးစားအထောက်ဖို့မလိုဘူးလားလိုအပ်တယ်။ဝိပဿနာဉာဏ်ရင်းကမိမိရဲ့တန်တန်မှာဒီဘောမှာမဖြစ်ဘူးသေးဘူးဆိုလို့ရှိရင်လည်းဖြစ်ပေါ်လာအောင်ကြိုးစားအထောက်ဖို့မလိုဘူးလားလိုအပ်တယ်။အရိယာမဉ္ဇဏ်တွေကဒီဘဝမှာမိမိရဲ့ယုံနာတဏ္ဍာအစင်မှာမဖြစ်ဘူးတဲ့ဘူးဆိုလို့ရှိရင်လေဒီအရိယာမဉ္ဇဏ်တွေဖြစ်ပေါ်လာအောင်ကြိုးစားအပ်ထုတ်ဖို့မလိုဘူးလားလိုအပ်တယ်အကယ်၍မိမိရဲ့တဏ္ဍာမှာဖြစ်ပေါ်ပြီးတဲ့ကုသိုလ်တရားတွေရှိမယ်ဆိုရင်ပေါ့နော်ဒီကုသိုလ်တရားတွေကမိမိလိုလားတောင့်တနေတဲ့အရတ္တကိုတိုင်အောင်တိုင်တဲ့အလွန်တို့ပေါ်အောင်ကြိုးစားအပ်ထုတ်ဖို့လည်းမလိုဘူးလားလိုအပ်တယ်နော်အဲ့ဒီလိုကိစ္စအားဖြင့်ဒီသမဝေမကလင်းညွတ်ပြတယ်။ဒီတော့ဒီနေရာမှာအတွေ့အကြုံဖြင့်အဲ့ဒီလိုကြိုးစားအထောက်တဲ့အပိုင်းမှာသတိပ္ပဏ၄ပါးကိုပေါင်းများအထောက်မှာဖြစ်တော့ဒီသတိပ္ပဏ၄ပါးကိုပေါင်းများအထောက်တဲ့အပိုင်းမှာဒီသမဝေမမဲ့ခင်ဟာလဲသမာဓိဋ္ဌိသမာသင်္ကပ္ပနောက်လာမဲ့သမာတ္တိသမာသမာဓိတို့နဲ့ရှင်တွဲပြီးမြတ်သွားခြင်းဖြစ်ပါတယ်။လောကီဝိပဿနာဉာဏ်အခိုက်မှာဒီမဲ့ခင်၅ပါးဒီဉာဏ်တို့ဖြစ်တယ်။ဖြစ်လိုက်တဲ့အချိန်ကကြတော့ဆိုကြပါစို့သမာသင်္ကပ္ပကခုနကဒုက္ခသစ္စာအယုံဘောတို့စိတ်ကိုရှိရှိတင်ပေးတဲ့သဘော။သမာဓိတိကဒုက္ခသစ္စာအမိရနေတဲ့ဥပါဒနဲ့ခန္ဓာ၅ပါးကိုသဘာဝလက္ခဏာစိတ်အောင်ထွန်းပေါက်ပြီးတဲ့သဘော။မမဝယမကဒီဒုက္ခသစ္စာကိုသိအောင်ကြိုးစားအထုတ်ခြင်းသဘော။ဒီရှင်းတွဲမနေဘူးလား။ရှင်းတွဲနေ။အလားတူပဲသစ္စာ၄ပါးလုံးကိုထုံကုန်ပြောမယ်ဆိုလို့ရှိရင်မမသင်္ကပ္ပကသစ္စာလေးပါအာယုံဘောတို့စိတ်ကိုရှိစုတင်ပြီးခြင်းသဘောမမဒိဋ္ဌိကသစ္စာလေးပါအာယုံကိုထွန်းဖောက်သိမြင်ခြင်းသဘောမမဝယမကသစ္စာလေးပါအာယုံကိုထွန်းဖောက်သိမြင်အောင်ကြိုးစားအထောက်ခြင်းသဘောရှင်းတွေ့မသွားဘူးလားရှင်းတွေ့သွားနော်နောက်တစ်ခုလောဘဒေါသအခိုက်ကြရင်တော့ပုံစံလေးတော့တစ်မျိုးပြောင်းသွားပါတယ်ပြီးတော့မှဘုန်းကြီးတက်ပြောမယ်နော်နောက်သမ္မာတ္တိပြောကြအောင်သမ္မာဥပါဌာနလက္ခဏာသမ္မာတ္တိကောင်းစွာထင်ရှားစေတတ်တဲ့သဘောလက္ခဏာရှိသောတရားဒီသမ္မာတ္တိကောင်းစွာထင်ရှားစေတယ်ဆိုတာကဘာ၄ကိုထင်ရှားစေတယ်ယောဂဝဇ္ဇာပုဂ္ဂိုလ်ရဲ့အတိညာမှာထင်ရှားလာစေတယ်ဘာ၄ကိုလဲယောဂီပုဂ္ဂိုလ်ကဒုက္ခသစ္စာကိုသိအောင်ကြိုးစားအထုတ်နေရင်ထိုဒုက္ခသစ္စာအမိရနေတဲ့ဥပါဒံနဲ့ခန္ဓာ၅ပါးတွေကိုထင်ရှားစေတတ်တဲ့သဘောလက္ခဏာရှိတယ်။ဒီစီထင်ထင်ရှားရှားကပ်ပြီးဒီနေစေတတ်တဲ့သဘောလက္ခဏာရှိတာကသမ္မာတ္တိ။ယောဂီပုဂ္ဂိုလ်ကသမုဒိယသစ္စာကိုသိအောင်ကြိုးစားအထုတ်နေရင်လည်းသမုဒိယသစ္စာတရားတွေကိုထိုယောဂဝါစရာပုဂ္ဂိုလ်ရဲ့အတိညာမှာထင်ထင်ရှားရှားကပ်ပြီးဒီနေစေတတ်သဘောလက္ခဏာရှိတဲ့တရားကသမ္မာတ္တိ။ဒီရတဲ့ယောဂီပုဂ္ဂိုလ်ကဒီရတဲ့သစ္စာကိုသိအောင်မဲ့ကသစ္စာကိုသိအောင်ကျူစားအထုတ်တယ်ဆိုရင်လေထိုဒီရတဲ့သစ္စာဆိုတဲ့အာယုံမဲ့ကသစ္စာဆိုတဲ့အာယုံနေယောဂဝါစရပုဂ္ဂိုလ်ရဲ့အတိညာမှာသင်ရှားစွာကပ်ပြီးဒီနေစေတတ်တဲ့သဘောလေးကဘာလဲမမတလီသင်ရှားရှားလေးကြည့်ရပြီးတော့နည်းနည်းလေးယောဂီပုဂ္ဂိုလ်နားလည်အောင်ဘုန်းကြီးနည်းနည်းနမူနာလေးနဲ့တော့ဆက်ပြောမယ်ခုအာနာပါနရှုတယ်ဆိုကြပါစို့ခုအစဉ်ကနော်ဒီလေးလေးကတစ်ခါလေးသင်တယ်တစ်ခါလေးမထင်ဘူးလို့မပြောကြဘူးလားပြောကြခင်နာကဗာလည်းတတိအားကောင်းရင်ခင်လာတယ်တတိကထင်ရှားအောင်ကိုပြပြင်ပြနေလဲသွားအားရှိတယ်တခါတလေတတိတွေကရောက်ပြီကိုယ့်ကိုအလက်ခတ်ကြည့်နားလည်ပါလေစိတ်တွေကနည်းနည်းရောက်ပြီးဖြစ်နေတယ်ဟိုတွက်ဒီတွက်ဖြစ်နေရင်တတိကအားပြော့သွားရင်အာယုံကထင်ရှားသေးလားမထင်ရှားဓာကြီးလေးပါရှိတဲ့ပုဂ္ဂိုလ်ဓာကြီးလေးပါအာယုံဘောကိုစိတ်ကိုရှိရှိတင်ပြကြည့်တတိတွေကအကောင်းပြီဆိုရင်ဒီတကြီးလေးပါအယုံကသင်္ချာနေတတ်တယ်။တတိကရောက်ပြီစိတ်တွေကနည်းနည်းရောက်ပြီဖြစ်တယ်ဟိုအတွက်ဒီအတွက်ထွက်လာလို့တတိကလည်းအာရော့သွားပြီဆိုလို့ရှိရင်
ဒီဓာကြီးလေးပါအာယုံကကိုသင်္ချာသေးလားမသင်္ချာတော့ဒီအလားတူပဲဒုက္ခသစ္စာလူမှုရသစ္စာနိရောဓသစ္စာမေကသစ္စာခေါ်တဲ့သစ္စာလေးပါအာယုံအကုန်လုံးအတူတူပဲနော်ဒီတော့သစ္စာလေးပါအာယုံကိုသင်္ချာအောင်ပြုပြင်ပေးနေတဲ့သဘောလေးကပါလေမမတတိသူကအမှတ်ရတယ်နောက်တစ်ခုသမ္မာသမောဒါနလက္ခဏာသမ္မာသမာဓိကောင်းစွာကောင်းစုပေးခြင်းသဘောလက္ခဏာရှိတဲ့တရားတစ်ခုဒီသမ္မာသမာဓိသိတဲ့ဒီကအာယုန်တစ်ခုအပေါ်မှာဖျို့ဖျင်းအကျဲ့မနေအောင်တော့မဟုတ်အာယုန်အမျိုးမျိုးအပေါ်မှာဖျို့ဖျင်းအကျဲ့မနေအောင်သိတဲ့ဒီကိုအာယုန်တစ်ခုအပေါ်တို့ရောက်ရှိအောင်တော့မဟုတ်ရှင်ဘက်စိတ်စိတ္တိတမ်းပြောတရားတွေကိုအာယုန်တစ်ခုပေါ်တို့ဆွန့်စုပေးနေတဲ့သဘောလက္ခဏာရှိတဲ့တရားကဘာလဲသမ္မာသမာဓိလောကီပိုင်းလောကုတ္တရာပိုင်းနှစ်ပိုင်းလုံးပြောလို့ရတယ်နော်ဒီတော့လောကီပိုင်းမှာမိမိကကိုအာနာပါနရှုပြီးသားတော့အာနာပါနအယုံပေါ်တော့မိမိရဲ့စိတ်စိတ်လေးတမ်းပြုတ်ကြတဲ့ကောအကုန်လုံးဆွတ်စုပေးနေတဲ့သဘောလေးကပါလေသမ္မာသမာဓိစုပေါင်းပေးလိုက်အဲလောကဒုက္ခသစ္စာကိုရှိရင်ဒုက္ခသစ္စာအယုံပေါ်တော့စိတ်ကိုဆွတ်စုဒီဒုက္ခသစ္စာအာယုံပေါ်မှာစိတ်ကြီးဖြူဖြဲပြန့်လွင့်ပြီးကျဲမနေအောင်စိတ်ကိုဆွဲစုပြီးတော့ပြင့်တတ်တဲ့သဘောလေးကပါလေမမသမာဓိသမုဒိယသစ္စာကိုရှုရင်လည်းသမုဒိယသစ္စာအာယုံပေါ်နဲ့စိတ်ကြီးဖြူဖြဲကျဲမနေအောင်ဆွဲစုပြင့်တတ်တဲ့သဘောတရားလေးကပါလေသမ္မာသမာဓိနိရောဓသစ္စာမေကသစ္စာကိုရှုရင်လည်းနိရောဓသစ္စာမေကသစ္စာအာယုံပေါ်မှာစိတ်စိတ်တိတိပြန့်ကျဲမနေအောင်ဆွဲစုပြင့်တဲ့သဘောတရားလေးကပါလေမမနမတိနော်ဘာဖြစ်လို့ဒီလိုဆွဲစုပေးတယ်လို့မေးတော့အာယုန်တစ်ခုအပေါ်မှာပေါ့လေစိတ်ဓာတ်ကိုဆွဲစုပေးလိုက်ရင်ဒီစိတ်ဓာတ်မှာတကုအာနိသင်္ကေတလာပါလေဥပမာမှန်ဘလူးတစ်ခုဆိုကြပါစို့အကောင်းနေတဲ့မှန်ဘလူးတစ်ခုကနေနေအောင်ကြီးရဲ့စွန့်အင်ကိုဒီနေရာမှာဆွဲစုပေးလိုက်ရင်မိထပြီးလောင်နှိုင်းတဲ့စွန့်အားတွေပေါ်မလာဘူးလားပေါ်လာတယ်အလားတူပဲစိတ်ဓာတ်တွေမှာတကုအာနိသင်္ကေတရှိကြပါရဲ့တကုအနိသင်ရှိနေတဲ့ဒီစိတ်ဓာတ်တွေကဘယ်ခါမှဒီတကုအနိသင်ကြီးပေါ်လာတယ်လို့မေးရင်အာယုန်တကုအပေါ်မှာအာယုန်ဆိုတော့လေဘုရားရှင်သတ်မှတ်ပြီးတဲ့သမထပိုင်းဆိုရင်လည်းကမ္မထမ်း40ပေါ့ဝိပဿနာပိုင်းဆိုလို့ရှိရင်လည်းဝိပဿနာရဲ့အရှုကအာယုန်ဖြစ်တဲ့လောကသစ္စာတရားသမုဒိယသစ္စာတရားပေါ့အရိယာမဉ္ဇဉ်ပိုင်းဖွဉ္ဇဉ်ပိုင်းရောက်ပြီးလောကုတ္တရာပိုင်းရောက်ပြီးဆိုလို့ရှိရင်လည်းလောကုတ္တရာမစ္စိဖို့စိတ်တို့ရဲ့အာယုန်ဖြစ်တဲ့နိဗ္ဗာန်ပေါ့နော်အဲ့ဒီလိုအာယုန်တစ်ခုအပေါ်မှာစိတ်ဓာတ်ကိုဆွဲပြီးစုပေးလိုက်ပြီးဆိုရင်ဒီစိတ်ဓာတ်မှာလည်းတကုအာနိသင်ကြီးထက်လာတယ်ဘယ်လိုထက်လာလဲဗဒဝရိယသတိသမာဓိပညာခေါ်တဲ့ဒီသံအကြီး၅ပါးဘုံ၅ပါးဝင်လာတယ်စိတ်ရဲ့ဇာအင်ငါရအမတ်ကြီးမားတဲ့သံအားတွေအဲ့ဒီကြီးမားတဲ့ဒီဇာအင်ကြီး၅ခုကတရားယုံကြည်ချက်တွေသိအပ်ကောင်းလာတယ်ဝရိယကျိုးစားအပ်ထုတ်မှုလုံးလောက်ဝရိယတွေကလည်းအစဉ်တန်းသိပြီးမြင့်လာတယ်တတိအာယုံကိုမမေ့ပြောင်းခြင်းအာယုံကိုထင်လင်းစေခြင်းဆိုတဲ့ဒီသဘောတရားတွေကလည်းသိအားကောင်းလာတယ်ပမာတိအာယုံပေါ်နဲ့စူးဆိုင်မှုစိတ်စိတ်တွေပြန်ကျေးမတော့အောင်ဆွဲစုပေးမှုဆိုတဲ့ဒီသဘောတရားလည်းသိအားကောင်းလာတယ်အဲဒီတော့အားကောင်းလာတဲ့အချိန်ခါမှာအမတ္တအစဉ်တန်းမြင်မာနေတဲ့ပညာဆိုတဲ့သဘောတရားတစ်ခုလည်းပေါ်လာပြီသမထိံဘိက္ခဝေပဝိထသမဟိတောဘိက္ခဝေဘိက္ခုယထဗုဒ္ဓံပဇာနာတိဟောသင်္သယံတို့သမထိထောင်ကြသမထိရှိနေတဲ့ပုဂ္ဂိုလ်သည်ဟုတ်တိုင်းမှန်စွာသိတဲ့ယထဗုဒ္ဓဉာဏ်အမြင်တွေကိုရရှိလိမ့်မယ်ဟုတ်တိုင်းမှန်စွာသိလိမ့်ဒီလိုဘုရားဟောတာမမထိကထက်လာပြီဆိုသည်နဲ့ဒီတိုင်းနဲ့ထဲဟုတ်တိုင်းမှန်စွာသိတဲ့ဉာဏ်တွေပေါ်လာမယ်ဘာတွေဟုတ်တိုင်းမှန်စွာသိမလဲဒုက္ခသစ္စာကိုဟုတ်တိုင်းမှန်စွာသိမယ်ဒုက္ခသစ္စာအမြင်ရနေတဲ့ဥပါဒနဲ့ခန္ဓာ၅ပါးယုတ်တရားနန္တရားတွေကိုပရမတ္ထသဘောဝလက္ခဏာတို့ထိုက်သည့်တိုင်အောင်ဟုတ်တိုင်းမှန်စွာသိတဲ့ဉာဏ်လေးပေါ်လာမယ်ဒုက္ခသစ္စာကိုဖြစ်စေတတ်တဲ့အကြောင်းရင်းသမှုရိယသစ္စာတရားတွေကိုလည်းဟုတ်တိုင်းမှန်စွာထွန်းဖောက်သိတဲ့ဉာဏ်လေးပေါ်လာမယ်ဒုက္ခသစ္စာသမှုရိယသစ္စာနှစ်ပါးတို့ရဲ့ခြုံငြိယာဖြစ်တဲ့ဒီရောဓအမြင်ရတဲ့နိဗ္ဗာန်ကိုဟုတ်တိုင်းမှန်စွာထွန်းဖောက်သိတဲ့ဉာဏ်လေးလည်းပေါ်လာမယ်သဒ္ဒကသစ္စာသမုဒိယသစ္စာနှစ်ပါးတို့ရဲ့ချုပ်ငြိဟာဖြစ်တဲ့နိဗ္ဗာန်တို့ကြောင့်ကြောင့်ကြည့်စဉ်လို့ခေါ်ဆိုအပ်တဲ့
မေကသစ္စာမေခင်တရားကို၈ပါးကိုဟုတ်တိုင်းမှသာတွေ့ခေါ်တည်တယ်။သမ္မာဒိဋ္ဌိဉာဏ်ဤလေပေါ်လာလိမ့်မယ်။ဒါကြောင့်ဤသမ္မာသမာဓိသည်ဘာသဘောလက္ခဏာရှိလဲ။အာယုံမိမိသတ်မှတ်ပိတ်ထားတဲ့အာယုံပေါ့။သမထပိုင်းဖြစ်ရင်သမထကမ္မထအာယုံဝိပဿနာပိုင်းဖြစ်ရင်ဝိပဿနာဉာဏ်ရဲ့အရှုကအာယုံလောကုတ္တရာပိုင်းဖြစ်ရင်နိဗ္ဗာန်အာယုံဒီနည်းအဖြစ်သူပေါင်းပြောလိုက်တော့ပါလေသစ္စာ၄ပါးဤဟုသောအာယုံသစ္စာ၄ပါးဤဟုသောအာယုံပေါ်၌သိစေတိတ်ဖြင့်ဖြူဖြဲပြန်ကျက်ပြီးမနေအောင်ဆွဲစုပိတတ်တဲ့သူပေါင်းပိတတ်တဲ့သဘောလက္ခဏာရှိသောတရားဤပါလေသမ္မာသမာဓိပေါင်းလိုက်တော့မဂ္ဂင်မနှပါလေမဂ္ဂင်၈ပါးအဲဒီမဂ္ဂင်၈ပါးကိုဘုရားရှင်ကဝါမျက်အထုပ်ပါဆိုပြီးတော့တိုက်တွန်းထားပါတယ်နော်ဝါမျက်အထုပ်တဲ့အချင်းခါမှာဘယ်ပုံဘယ်ပန်းဘယ်နည်းလားအဖြစ်ဝါမျက်အထုပ်ရမလဲဒီပိုင်းလေးကိုရှင်အနန္ဒကုရောမြတ်ကိုဘုရားရှင်ကညွှန်ကြားထားတယ်ဤဒါနန္ဒဘေကုသမ္မဒိဋ္ဌိဘဝေတိဝိဝေကနေတိတံဝိရာကနေတိတံនិရောဓနေတိတံဟောတကပရိနာမိနာမတင်ကပ္ပအစရှိတဲ့မဂ္ဂင်တရားကို၈ပါးလုံးကိုဘုံသာသူဟောထားပါတယ်နော်။ဘာပြောလဲ။အာနန္ဒညီပါအာနန္ဒဣဒ္ဓဤငါဖျားရှင်သာသနာတော်များအတွင်း၌ဘိက္ခုယောဂဝေဆရယဟန်တော်သည်ဝိဝေကနေတိတံဝိဝေက၅ပါးကိုမှီပဲဖြစ်ပေါ်လာတော်ဝိဝေကနေတိတံဝိဝေက၅ပါးကိုမှီ၍နေသောဝိရကနေတိတံရာဂာကိညာဖြစ်သည့်ဝိပဒနာညာရာဂာကိညာဖြစ်သည့်နိဗ္ဗာန်ကိုမှီ၍နေသောနိရောဓနေတိတံရာဂာဤချုပ်ရာဝိပဒနာညာနှင့်ရာဂာဤချုပ်ရာနိဗ္ဗာန်ကိုမှီ၍နေသောဟောတကပရိနာမိရာဂကိုစွန့်လွတ်ရာဖြစ်သောဝိပဒနာရာဂကိုစွန့်လွတ်ကြောင်းဖြစ်သောဝိပဒနာညာရာဂဤရာဂကိုစွန့်လွတ်ရာဖြစ်သောနိဗ္ဗာန်သို့ညွတ်ကိုင်းဆိုင်ဖြစ်ရှိသောသမ္မာဒိဋ္ဌိသမ္မာဒိဋ္ဌိကိုသမ္မာသင်္ကပ္ပသမ္မာသင်္ကပ္ပကိုသမ္မာဝါစာသမ္မာဝါစာကိုသမ္မာဝါယမသမ္မာဝါယမကိုသမ္မာတတိသမ္မာတတိကိုသမ္မာဝါစာသမ္မာဝါစာကိုသမ္မာကမ္မန္တသမ္မာကမ္မန္တကိုသမ္မာအာဇီဝသမ္မာအာဇီဝကိုသမ္မာဝါယမသမ္မာဝါယမကိုသမ္မာတတိသမ္မာတတိကိုသမ္မာသမာဓိသမ္မာသမာဓိကိုဘဝိတိပေါ်များအထုတ်ဤဥတည်ချက်ကလေးပေါ့နော်မဂ္ဂင်၈ပါးသမ္မာဓိတိဥဆောင်နေတဲ့မဂ္ဂင်၈ပါးကိုပေါ်များအထုတ်တဲ့ပုဂ္ဂိုလ်မှာဥတည်ချက်ကလေးရှိရမယ်ဝိဝေကနိတိတာဝိဝေကကိုမှီနေတဲ့သမ္မာဓိတိမျိုးဖြစ်ပါလေနော်ဝိဝေကကိုမှီနေတဲ့မဂ္ဂင်၈ပါးဖြစ်ပါသည်အဲဒါဝိဝေကဆိုတာကဘာလဲဒီနေရာမှာအထက်ကရာဆရာတော်ကဝိဝေက၅ပါးပွင့်ဆိုထားပါတယ်နော်အဲဒါဝိဝေကကကင်းကင်းရှင်းရှင်းကိုဝိဝေကကင်းစိတ်မှုပဲဘယ်လိုကင်းစိတ်လဲလို့မေးတော့နံပါတ်၁တင်ကဝိဝေကနံပါတ်၂ဝိခံဗနဝိဝေကနံပါတ်၃သမုစေတဝိဝေကနံပါတ်၄ပရိပတ္တိဝိဝေကနံပါတ်5နေဒရဏဝိဝေကဆိုပြီးဝိဝေက5ပါးဖွင့်ဆိုထားတယ်။တရင်ကဝိဝေကဆိုတာကတော့ခုနေယောဂဝဆရာပုဂ္ဂိုလ်ကြီးဆိုကြပါစို့အလှူဒါနတစ်ခုပြုမယ်။ဒါနပြုတဲ့အချိန်ခါမှာဒီမိမိလှူမယ်လို့သုံးဖြတ်ချက်ချထားတဲ့ဒါနဝတ္ထုအပေါ်၌တွေ့တာမယ်မို့နေတဲ့တဏှာတရားတွေတရင်ကအဖြစ်ချုပ်ကြီးမတော်ဘူးလား။ချုပ်ကြီးစွန့်လွတ်နိုင်လို့တွေ့တာမှုမရှိလို့လူနိုင်တာတွေ့တာမှုရှိနေသေးရင်လူနိုင်ပါမလားမလူနိုင်ဘူးဒါကမဟာကုသုကတရင်ကအဖြစ်တာလူအစင်းနဲ့လူကြီးလေတာကိုပဲပုံမဲ့အေးတိလာပင်ရောက်လာပြီဆိုကြပါစို့မှုသားပြောခြင်းနဲ့မှုသားအပေါ်မှာတွေ့တာမေမောနေတဲ့တဏှာတရားလေးကိုတရင်ကအဖြစ်မှုသားဝါဒမှာရှောင်းတဲ့အခါမပယ်နိုင်ဘူးလားပယ်နိုင်သူ့တဲ့မတတ်ဘူးသူ့တဲ့တတ်လို့ရဲ့ဉာဏ်နဲ့စိတ်ထားကြီးလေတာတရားတွေကိုတရင်ကအဖြစ်မပယ်နိုင်ဘူးလားပယ်နိုင်ဒီတော့သီလကလည်းသီလနဲ့ထိုက်တန်တယ်လို့ဆန့်ကျင်မဲ့ကိလေသာတွေကိုပယ်နိုင်တဲ့စွမ်းအားမရှိဘူးလားရှိတယ်။အေးတမာရီပိုင်းရောက်လာပြီဆိုကြပါစို့နော်။တမာရီပိုင်းမှာအောင်မြင်မြင်အထုတ်လိုက်လို့အာနာပါနပဲကြည့်နေအထုတ်ပြီဆိုကြပါစို့။အလိုကြည်လင်တော့ပါနေတဲ့ပရိပါကနမိတ်ဒီခါလည်းပေါ်လာပြီ
ဒီပရိဘကနမိတ်ကိုအာယုံယူပြီးတော့တဏှာကြီးတဏှာကြီးစသည်ဖြင့်မိမိအလိုရှိရာဇာတိကိုလည်းဝင်စားနိုင်ပြီပဲဆိုကြပါစို့နော်တဏှာကြီးဇံဝင်စားနေတဲ့အချိန်ခါမှာတဏှာကြီးဒီရာဂတောတာမောဟစတဲ့မိမိသားတွေကြောက်ကြမနေဘူးလားကြောက်နေတယ်ဒါကဝိခံဘနဝိကာလို့ခေါ်ပါတယ်ခတ်ကြကြခွာထားနေတဲ့စွမ်းအားပဲအဲ့ဒီဇံဒီကိုအခြေခံပြီးဒီဇံသမာဓိတွေကိုအခြေခံပြီးတော့ဝိပဿနာရဲ့အခြေပါရကအဖြစ်နဲ့သမာဓိထောင်ပြီးတော့ယုတ်ဒီကိုသိသိတယ်နန္ဒီကိုသိသိတယ်အကြောင်းတရားတွေကိုသိသိတယ်အကြောင်းတရားနေတဲ့ကွာဒီယုတ်နန္တို့ရဲ့အနိစ္စအခြင်းအဒုက္ခအခြင်းအနတ္တအခြင်းအတွေကိုဝိပဿနာဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့အနိစ္စလို့ဒုနည်းရှုတယ်ဒုက္ခလို့ဒုနည်းရှုတယ်အနတ္တလို့ဒုနည်းရှုတယ်အဲ့ဒီလိုဝိပဿနာဉာဏ်နဲ့ဖြစ်ပေါ်နေခဲ့အထွတ်သဖြင့်ငကဉာဏ်မှစပြီးအထက်ပိုင်းဉာဏ်တွေဖြစ်ခိုင်မှမဖြစ်တယ်ကိလေသာတွေဟာတရင်ကအဖြင့်ကွာကြသွားတယ်။အဲဒီလိုကိလေသာတွေတရင်ကအဖြင့်ကင်းစင်မှုကိုလည်းတရင်ကဝိဝေကလို့ခေါ်ပါတယ်။ဒါကအစစ်မြင်မှနေတဲ့ဒါနသီလတို့တဲ့ပို့ပြီးအစစ်မြင်နေတဲ့တရင်ကဝိဝေကပဲ။ပြီးတော့ဝိဝေကဘယ်နှပါးပြီးသွားပြလဲ။နှစ်ပါးတရင်ကဝိဝေကဝိခံဘနဝိဝေကဒါဝိပဿနာပိုင်းနဲ့သမထပိုင်းနောက်တစ်ခုကတော့အဲဒီဝိပဿနာဉာဏ်နဲ့ရိပ်ကျက်လာတဲ့အချိန်ခါမှာဝိပဿနာဉာဏ်တို့၏အဆုံး၌အရိယာမဉ္ဇဉ်ပေါ်လာတယ်။ထိုအရိယာမဉ္ဇဉ်ကကိလေသာတွေကိုအကျွတ်မဲ့ပယ်တတ်လိုက်တယ်။ဆိုင်ရဆိုင်ရကိလေသာကိုနော်။ဆိုင်ရဆိုင်ရကိလေသာကိုအကျွတ်မဲ့ပယ်တတ်ခြင်းကြောင့်ကိလေသာတွေလည်းကင်းစိတ်မသွားဘူးလား။ကင်းစိတ်သွားတယ်။အဲ့ဒီကိလေသာတို့ရဲ့အကျွတ်မဲ့ကင်းစိတ်မှုကိုတော့သမုဒ္ဒေဒဝိဝေကလို့ခေါ်ပါတယ်။ဒါကနံပါတ်3ဝိဝေက။နောက်တစ်ခုနံပါတ်4ဝိဝေကကတော့ပရိပတ်တိဝိဝေကအရိယာမဉ္ဇဏ်ကကိလေသာတွေကိုအကျွတ်မဲ့ပယ်တတ်လိုက်တာကမိရရတောက်နေတဲ့မိကြီးကလေးတွေကိုရင်းနဲ့လောင်းလိုက်တာနဲ့တူတယ်။ရေတစ်ခွက်လောက်လောင်းလိုက်တဲ့အချိန်ကမှဒီမိကြီးကဟာအနီရောင်ကနေပြီးတော့အမဲရောင်အဖြစ်တော့ပြောင်းမသွားနိုင်ဘူးလား။ပြောင်းသွားနိုင်တယ်။ဒါပေမဲ့ဒီမိကြီးကကိုရေတစ်ခွက်လောက်လောင်းယူနေလောင်းပြီးပြီးချင်းသွားပြီးစမ်းကြည့်လိုက်ရင်မပူဘူးလား။ပူမှုလေးတွေရှိနေတယ်။အဲ့ဒီအဘူတက်ကလေးတွေကိုငြိမ့်တဲ့ငြိမ့်သွားအောင်နောက်ထပ်ရေနှစ်ခွက်သုံးခွက်လောက်ဆင့်ပြီးလောင်းလိုက်ရင်ဒီမိကြီးကအေးမသွားဘူးလားအေးသွားတယ်။အဲ့ဒီပုံစံအတိုင်းမယ်ခုနကအရိယာမယ်တရားကကြိရတာအဘူတွေကိုအကျွတ်မဲ့ပယ်တတ်လိုက်တယ်အချင်းခါမှာတစ်ချက်ချင်းနဲ့ပယ်တတ်လိုက်တော့ပြတ်တော်သွားတာမှန်တယ်ဒါပေမဲ့အဘူငွေလေးကနည်းနည်းတော့ကျန်နေသေးတယ်။ကျန်နေတဲ့ဒီအဘူငွေလေးတွေကိုငြိမ့်သွားအောင်အရိယာပုံတရားကနှစ်ချိန်လုံးချိန်လောက်ထပ်ဆင့်ပြီးဖြစ်လိုက်တဲ့အခါအကုန်လုံးအေးသွားတယ်ငြိမ့်သွားတယ်နော်။အဲ့ဒီအရိယာဖို့တရားဖြင့်ကိလေသာတွေကိုထပ်ပြီးငြိမ်းအေးစေတဲ့သဘောကိုတော့ပฏิပတ္တိဝိဝေကလို့ဒီလိုခေါ်ပါတယ်။အဲ့ဒီသမုဒ္ဒေဒဝိဝေကနဲ့ပฏิပတ္တိဝိဝေကခေါ်တဲ့ဒီကိလေသာတို့ရဲ့ကင်းစိတ်မှုဆိုတဲ့သဘောတရားဒီဘယ်ချိန်ခါမှဖြစ်ပေါ်လာရတယ်လဲလို့မြင်တော့ဒီမဉ္ဇဏ်ဖွဉ္ဇဏ်တို့ကအလင်္ကတ္တအငိဋ္ဌနိဗ္ဗာန်ကိုနှံ့ပြီးအာယုန်ယူနိုင်တဲ့အချိန်အခါမှဖြစ်ပေါ်လာတာဖြစ်ပါတယ်။အဲ့ဒီအတင်္ဂဏတအငိဋ္ဌနိဗ္ဗာန်မှာရုပ်လည်းမရှိဘူးနာမ်လည်းမရှိဘူးရုပ်နေနဲ့လုံးလုံးကင်းစိတ်နေတယ်ချုပ်ငြိမ့်နေတယ်ရုပ်နာတော့လုံးလုံးမရှိတဲ့အတွက်နာမ်တရားတွေမှာအကျုံးဝင်နေတဲ့ဒီကိလေသာတွေကရှိအောင်မလားမရှိတော့ဘူးရုပ်တွေနာမ်တွေလုံးလုံးမရှိတဲ့အတွက်ကိလေသာတို့ရဲ့လုံးလုံးမရှိမှုဒီသဘောကိုတော့နိဒရဏဝိဝေကဝင်လုံးကျလွတ်မြောက်နေတဲ့ကိလေသာတို့မှကင်းစိတ်မှုသဘောလို့ခေါ်ပါတယ်။ပေါင်းလိုက်တော့ဝိဝေကဘယ်နှပါးဖြစ်သွားလဲ ?5 ပါး။အဲ့ဒီဝိဝေက5ပါးကိုအမိပြုတ်ပြီးတော့သမာဓိတိဥဆောင်နေတဲ့မဂ္ဂင်တရားကို7ပါးကိုကြည့်ကြည့်တွေ့ကိုပေါင်းများအထုတ်ကြပါ။ဒီကလေးတွေတွေ့လိုက်တယ်။ခွင့်ရကတော့နည်းနည်းနီးနီးနဲ့တွေ့တယ်နော်။ဒီလိုဘယ်ရက်လောက်ဆိုရင်တော့ပြန်မတော်တော့မယ်။အဲ့ဒီလိုဥတ္တိကျမျိုးနဲ့အထုတ်ရမှာဟုတ်လား?မဟုတ်ဘူးနော်ဒီဝိဝေက5ပါးဝိဝေက5ပါးကိုမြုပ်တိုင်းကျိုင်းနေတဲ့စိတ်ထားဖြင့်ဒီဝိပဿနာဘာဝနာကမ္မထာနေကိုကြည့်ကြံကြုပ်ကိုပွားများအထုတ်ပါဆိုပြီးဒီလိုဘုရားကတိုက်တွန်းနေတယ်နော်အဲဒီအချိန်ခါမှာဒီလိုအထုတ်တော့ကဲဒီလိုဆိုရင်ရှင်ဘုရားဘယ်လိုအထုတ်မှဒီဝိဝေကလေးကိုမြုပ်တိုင်းကျိုင်းနေစိတ်ထားဖြစ်မလဲလို့မေးရင်တော့ယထာယိအယံအရိယာမကဘာဝနာနုယောတောယောဂီဝိပဿနေခေနိကိစ္စတောတင်ကဝိဝေကနိတိတံဣဇာတေယတောနိသရဏဝိဝေကနိတိတံစသည်ဖြင့်ဒီလိုအထက်ကရကဖွင့်ထားတယ်။ယောဂဝဆရာပုဂ္ဂိုလ်က
အရိယာမေတ္တရောက်ရှိကြောင်းဖြစ်တဲ့သမထဝိပဿနာဘာဝနာတွေကိုစနစ်တကျကြည်ကြံချုပ်ကိုပွားများအထုတ်ပြီးအထုတ်လိုက်တဲ့အခါမှာဝိပဿနာနေတဲ့ရောက်ပြီဝိပဿနာနေတဲ့ရောက်တော့ဒီဝိပဿနာဉာဏ်ကဒရင်ကအဖြစ်ကိစ္စကိုပယ်တယ်ပယ်လိုက်တဲ့အတွက်ကိစ္စအဖြစ်ကိစ္စအဖြစ်ဒီဝိဝေကကိုညွတ်ကန်းကျင်းနေတဲ့ဝိဝေကကိုမှီနေတဲ့ဉာဏ်နဲ့ထွက်ချင်းကမှမဖြစ်ဘူးလားဖြစ်နေတယ်ဒါပဲနဲ့အစ္ဆာတရားကိုပြန်ပြီးကြည့်လိုက်မယ်ဆိုလို့ရှိရင်ထောပုဂ္ဂိုလ်ကဒီဝိပဿနာတွေကိုဘာဥတည်ခြင်းနဲ့ بوا နေလဲလို့မေးတော့နိဗ္ဗာန်ကိုလိုလားတောင့်တတဲ့ဥတည်ခြင်းနဲ့ بوا နေတယ်နိဗ္ဗာန်ဟာဘာဝိဝေကလဲနေဒရဏဝိဝေကဒါကြောင့်နေဒရဏဝိဝေကကိုအစ္ဆာတရားဓာတ်ကလိုလားတောင့်တတဲ့စိတ်ထားဖြင့်မဂ္ဂင်၈ပါးကို بوا နေတယ်လို့ဒီလိုခေါ်ရတယ်နော်ဒါကြောင့်ဝိပဿနာအခိုင်အမာကိစ္စအဖြစ်ရင်ကဝိဝေကကိုမှီပြီးတော့မဂ္ဂင်၈ပါးကိုပွားတယ်။အစ္ဆာတရားဓာတ်အဖြစ်နေဒရဏဝိဝေကကိုအမှီပြုတ်ပြီးတော့မဂ္ဂင်၈ပါးကိုပွားနေပါတယ်။အဲ့ဒီလိုပွားနိုင်ရဲ့အတွက်ဝိပဿနာဉာဏ်ရရှိရဲ့အတွက်ရှေ့ကဘာဝိဝေကကိုအမှီပြုတ်ရမလဲ။ဝိကမနဝိဝေကအမှီရနေတဲ့သမာဓိတစ်ခုခုကိုတော့ပထမရှုစွာဝိပဿနာရဲ့အခြေပါရကအဖြစ်နဲ့သမာဓိဆောင်ရပါတယ်နော်။အရင်လိုဒီလိုမျိုးလို့ဝိပဿနာဉာဏ်တွေကိုစနစ်တကျပွားလိုက်တဲ့အချိန်ခါမှာအရိယာမေတ္တာကိုစိုက်ပြီးဆိုလို့ရှိရင်ဒုအရိယာမေတ္တာအခိုက်မှထိုပုဂ္ဂိုလ်ဟာကိစ္စအဖြစ်မလုပ်လိုက်တည်းအရိယာမေတ္တာကကိလေသာတွေကိုအကျွမ်းမဲ့ပယ်တတ်လိုက်တယ်ပယ်တတ်လိုက်လို့ရှိရင်ဒုအရိယာမေတ္တာနဲ့ရှင်တွဲနေတဲ့သမာဓိတွေဥဆောင်နေတဲ့မဂ္ဂင်တရားကိုတည်းဘာကိုအမှီပြုတ်တယ်လို့မေးတော့သမုတ်စေတဝိဝေကကိုမှီနေပြီနော်အာယုံကတော့ဘာအာယုံပြုတ်တယ်လို့မေးတော့နိဗ္ဗာန်ကိုလှမ်းပြီးတက်ရဲ့အာယုံပြုတ်နေတယ်။အာယုံပြုတ်တဲ့အတွက်နိဗ္ဗာန်ကဘာဝိဝေကလဲ။နေထရဏဝိဝေက။ရာဂအစရှိတဲ့ကိလေသာတို့မှဂွင်းလုံးကျလွတ်ရဖြစ်တဲ့နေလွတ်မြောက်ရဖြစ်တဲ့ဝိဝေကပဲ။ကိစ္စရဖြစ်တဲ့ဝိဝေက။ဒါကြောင့်အာယုံအပြင်နေထရဏဝိဝေကကိုသူကမှီတယ်။အဲဒီလိုအမှီပြုတ်ပြီးတော့မမာတိဖြင့်ဥဆောင်နေတဲ့မဂ္ဂင်တရားကို၈ပါးကိုကြည်ညာချက်ကိုပွားများအထုတ်ပါဆိုပြီးတော့မြတ်စွာဘုရားကတိုက်တွန်းထားနော်ဝိရာဂမှလည်းပုံစံတူပဲရာဂကင်းကြောင်းဖြစ်နေတဲ့ဝိပဿနာဉာဏ်တွေကိုရအောင်ကြိုးစားအထုတ်ပါရာဂရဲ့လုံးဝကင်းစင်ရာဖြစ်တဲ့ဤဘံကိုအမှင်ပြုတ်ပြီးတော့မဂ္ဂင်တရားကို၈ပါးတွေကိုရအောင်ကြည်ညာချက်ကိုပွားများအထုတ်ပါရာဂချုပ်ငြိမ်းချောဖြစ်တဲ့ဝိပဿနာဉာဏ်ဉာဏ်ရရှိအတွက်အမှီပြုတ်ပြီးတော့မဂ္ဂင်၈ပါးကိုကြည်ညာချက်ကိုပွားများအထုတ်ပါရာဂချုပ်ငြိမ်းချောဖြစ်တဲ့နိဗ္ဗာန်ကိုအမှီပြုတ်ပြီးတော့မဂ္ဂင်၈ပါးကြည်ညာချက်ကိုပွားများအထုတ်ပါစသဖြင့်မြတ်စွာဘုရားဒီလိုတိုက်တွန်းထားတယ်ဒီလိုတိုက်တွန်းခြင်းအရာယောဂီပုဂ္ဂိုလ်တွေကဒီမဂ္ဂင်၈ပါးကိုစနစ်တကျကြည်ညာချက်ကိုပွားများအထုတ်လို့တဲ့စိတ်ဓာတ်ရှိလားမရှိဘူးလားလို့မေးရင်ဘယ်လိုဖြစ်မလဲကြည့်တယ်လို့ဖြေရနော်ဖြေလိုက်တဲ့အချိန်ကကြတော့ဘုန်းကြီးဒီနေရာမှာပုဂ္ဂိုလ်၄မျိုးအကြောင်းတော့ဂုတုတ္တဇန်းညံ့ပြီးနည်းနည်းတော့ပြောပါမယ်ပုဂ္ဂိုလ်၄မျိုးရှိပါတယ်နံပါတ်၄ပုဂ္ဂိုလ်ကဥက္ကဋ္ဌိ၄မျိုးဥက္ကဋ္ဌိ၄မျိုးပုဂ္ဂိုလ်လို့ခေါ်တယ်အကျဉ်းချုပ်ခါထာလေးတစ်ပုဒ်လောက်သုံးဖို့နည်းနည်းလောက်ကလေးသစ္စာ၄ပါးနဲ့စတဲ့တရားခါထာနည်းနည်းလောက်ကလေးနာကြွခွင့်ရယုံတဲ့အရိယာမဉ္ဇဉ်ပုံညာကိုဆိုင်နေတဲ့သူတော်ကောင်းတွေကိုဥက္ကဋ္ဌိ၄မျိုးပုဂ္ဂိုလ်လို့ခေါ်တယ်ဥပမာဆိုကြပါစို့အရှင်သာရိပုတ္တရာကိုရောမြတ်ရဲ့အလောင်းဖြစ်တဲ့ဥပါဒိတပရပိုက်အရှင်အသတိမထေထာမယေရမဟေတုပဗ္ဗဘဝအစကြီးတဲ့ခါထာလေးတစ်ခုနာကြရတဲ့အခါယေရမဟိတုပပဝတိတဟိတုံတတ္ထကတောအာဟာဆိုအဲ့အာဟာလည်းရောက်မှသောတ္တဂတိမညာကိုဉာဏ်ဆိုင်သွားတယ်။အဲဘယ်လိုဆိုင်မလဲ။ဒါတော့မပြောနဲ့။သူကတသိချင်းနဲ့ကဘာတသိတိုင်တိုင်ပါရမီဖြစ်လာတယ်သူတို့က။အဲ့ဒီသူတို့ကောင်းတို့ဟာဘယ်လိုပုဂ္ဂိုလ်တွေလဲမေးရင်တော့သူတို့ကပရိသမီတာပတ္တယဟနာအရှင်မြတ်ကြီးတဲ့ပရိသမီတာဉာဏ်၄ပါးသို့ဆက်ရောက်မဲ့တော့မှဆက်ရောက်ပြီးတဲ့ယဟနာအရှင်မြတ်များဖြစ်ကြပါတယ်နော်။ပရိသမီရဉာဏ်ကိုရရှိတဲ့ဒီယန္တာအရှင်မြတ်တွေဟာဘယ်လိုပုဂ္ဂိုလ်တွေလဲလို့မေးတော့သူတို့မှပြည့်စုံရမယ့်အင်္ဂါရတ္တိတွေကအရေးကြီးဆုံးအင်္ဂါရတ္တခုကတော့ဘုဗ္ဗယောဂဖြစ်ပါတယ်။ဘုဗ္ဗယောဂဆိုတာကတော့ရှင်းရှင်းပြန်ရှင်းတို့ရဲ့သာသနာတော်တွင်မှာသွမ်းကန်သွားရင်လည်းကမ္မထာနဲ့သွားခြင်းသွမ်းကန်ရွာမှပြန်လာတဲ့အချိန်ခါကျောင်းသို့ပြန်လာတဲ့အချိန်ခါမှလည်းကမ္မထာနဲ့ပြန်လာခြင်းဆိုတဲ့ရှင်းဝပဏိပတ်ကိုကတ္တပိစ္ဆာကတ္တကျင့်ဝလို့ခေါ်ပါတယ်။ဒ
ထိုကတ္တပိစ္ဆာကတိကကျင့်ဝတ္တကိုသနိရိယဖြစ်ခြင်းပြီးတော့သင်္ခါရုပ္ပကဉာဏ်တို့စိုက်သည့်တိုင်အောင်သို့မဟုတ်ဂုတ္တရဘူညာရဲ့အနိအပါမှဖြစ်လေရှိတဲ့အနုလောမဉာဏ်အထွတ်ထိပ်သို့ရောက်တည်တဲ့သင်္ခါရုပ္ပကဉာဏ်ပဲအဲ့ဒီဉာဏ်တို့တိုင်အောင်ဝိပဿနာဘာဝနာကမ္မဋ္ဌာန်းတွေကိုကျင့်ဖာများစွာကြိုးစားအထုတ်ခဲ့ဘူးခြင်းဆိုတဲ့ပုဗ္ဗယောဂနဲ့ပြည့်စုံတဲ့သူတော်ကောင်းတွေဖြစ်ကြပါလားအဲ့ဒီလိုသူတော်ကောင်းတွေကဒီဘဝမှာပေါ့လေရုပ်ဒိဏ္ဍီကိုအသေးစိတ်သတိတင်ကြမရှိပြီမဲ့လို့အတိတ်သန္တာအဆက်ဆက်ကရှေ့ရှေ့ပြည့်ရှင်တို့ရဲ့သန္တာတော်တွေမှာအကျဉ်းဖန်များစွာတက်ခတ်တက်ကမရှိခဲ့ဘူးလားရှိခဲ့ပါတယ်ရှိခဲ့ဘူးရင်လေဒီဘုရားရှင်ရဲ့သန္တာတော်တွေမှာအခုလိုသစ္စာလေးပါးနဲ့စတဲ့တရားစကားလေးတစ်ပုဒ်လောက်ကိုနည်းနည်းလောက်နာကြလိုက်ရရင်သူတို့ကချက်ချင်းကျွတ်တတ်ဝင်သွားကြတယ်ဥပမာယောဂီပုဂ္ဂိုလ်တွေအခုဒီမှာရှိကြပါတယ်ယုတ်ဒိဏ္ဍီကိုသတိတင်ကြကြကြနနာရှုထားပြီးပြီအကြောင်းတရားအကျိုးတရားတွေလည်းရှုထားပြီးပြီအကြောင်းတရားတွေကဒီယုတ်နန္တို့ရဲ့အနိစ္စချက်ဒုက္ခချက်အနတ္တချက်တွေကိုလည်းဆိုကြပါစို့သင်္ခါရုပ္ပကဉာဏ်တို့တိုက်အောင်ရှုထားပြီးပြီပဲဆိုကြစို့အဲ့ဒီအချိန်ခါမှာဝိပဿနာရှုခွက်တွေကစုံသွားပြီဆိုလို့ရှိရင်မိမိကြိတ်ရာပရမတ္ထဒါသတစ်ခုကိုပဲဖြစ်စီတော့မို့ပရမတ္ထဒါသအများစုကိုပဲဖြစ်စီဝိပဿနာရှုခွက်မှာမဉဏ်ဆိုင်နေပါလေဥပမာဆိုကြပါစို့မိမိကအာနာပါနသရုဒ္ဓဇံအထိပောက်ရောက်ထားတဲ့သရောကောင်းဖြစ်တယ်ပဲဆိုကြစို့အဲဒီအချိန်ကမှမိမိကဝိပဿနာရှုခတ်တွေကအလုံးစုံနေပြီအရိယာမဲ့ဆိုက်တော်မဲ့အချိန်ကနီးလာပြီသင်္ခါရုပ္ပကဉာဏ်တို့လည်းရောက်နေပြီဆိုကြစို့အဲဒီအချိန်ကမှဒီပရမသန္တန်တရားကိုပဲဥစားပေးကြည့်တော့မိမိကဝိပဿနာရှုလို့ပုံကောင်းလို့ပရမသန္တန်တရားတွေကိုပဲဝိပဿနာရှုလို့ကရှုမဆိုင်နိုင်ဘူးဉာဏ်တွေကရှုထားပြီးဖြစ်နေတယ်အလားတူပဲမိမိကသရုဒ္ဓဇံကိုပဲစိတ်ကထက်သန်လို့သရုဒ္ဓဇံကိုဝိပဿနာပဲဥစားပေးပြီးရှုနေတယ်။ရှုနေလို့ချင်းလည်းဒီသရုဒ္ဓဇံကိုဝိပဿနာရှုခိုင်းမှလည်းအရိယာမဲ့ထိုက်သွားနိုင်ပါတယ်။ဘာဖြစ်လို့လဲ?ဉာဏ်နဲ့ယုတ်တရားနံတရားတွေကမိမိဝိပဿနာရှုထားပြီးဖြစ်နေတယ်။အလားတူပဲမိမိကတခါဒီသင်္ခါရုပ္ပကဉာဏ်ရောက်လို့ဝိပဿနာရှုခွက်ခြင်းကစုံနေတဲ့အချိန်ခါမှာယုတ်တရားတွေကိုပဲရှုရတာကပို့ပြီးတော့ရှုလို့ကောင်းနေလို့ယုတ်တရားကိုဝိပဿနာပဲဆက်ပြီးရှုနေတယ်။ရှုနေခဲ့ရင်လည်းဒီယုတ်တရားကိုဝိပဿနာရှုခိုင်းမှလည်းအရိယာမဲ့ဆိုင်နေပါတယ်။ဒီလိုမှမဟုတ်ဘဲနဲ့မိမိကအနုဘရဓမ္မဝိပဿနာခေါ်တဲ့ပရမတ္တဒါသတွေကိုတစ်လုံးစီတစ်လုံးစီဝိပဿနာရှုတဲ့စနစ်ကိုမိမိကသိချိုက်လို့ပထဝီဓာတ်ကိုဝိပဿနာရှုတယ်အာဘောဓာတ်ကိုဝိပဿနာရှုတယ်ယုတ်ကလပ်ကလေးတွေတက်ပွဲပြီးတော့ဟုတ်တယ်မလား။တစ်လုံးစီဒီလိုရှုခိုင်းမှလည်းမဲ့ပြီးအရိယာမဲ့မဆိုင်နိုင်ဘူးလား။ဆိုင်နေတယ်နံပါတ်မှာလည်းအလားတူပဲပရမဇာနတရားတွေဆိုကြပါစို့ပရမဇာနသမပတ္တိအတွင်းမှာပရမဇာနတရား34လုံးရှိတယ်ဆိုကြစို့နော်ဒီ34လုံးထဲမှာဖတ်တာကိုလက္ခဏာယသုဒ္ဓတလက်စီတင်ပြီးတော့ဝိပဿနာရှုတယ်ဝေဒနာကိုလက္ခဏာယသုဒ္ဓတလက်စီတင်ပြီးတော့ဝိပဿနာရှုတယ်အဲ့ဒီလိုတစ်လုံးစီတစ်လုံးစီဝိပဿနာရှုခိုင်းမှလည်းအရိယာမဲ့ဆိုင်နေပါတယ်ဘာဖြစ်လို့လဲအလုံးရှုခွင့်ကြီးကစုံနေပြီဖြစ်တယ်ရှုထားပြီလည်းဖြစ်တယ်ဇာမဥပမာပေးထားတာကတော့ဓမ္မင်းတပင်ကိုမောကျိုးပြစ်လိုက်တဲ့အချိန်ကမှထိကျက်တာနာပါစီဒီဓမ္မင်းနောက်ထပ်သေဖို့ရန်အတွက်ထပ်ပြီးမောကျိုးပြစ်နေဖို့လိုသေးလားမလိုတော့ဘူးအလားတူပဲတဲ့သင်္ခါရတရားတစ်ခုကိုမိမိကအနိစ္စသုံးဖို့ဒုက္ခသုံးဖို့အနတ္တလို့လက္ခဏာရေးသုံးတာမှတင်ပြီးတော့ဝိပဿနာရှုလိုက်တယ်လက္ခဏာရေးသုံးတာတစ်လက်စီတင်ပြီးတော့ရှုလိုက်တဲ့ထိကျက်တာနာပါစီနောက်ထပ်ဒီသင်္ခါရတရားကိုပြန်ပြီးတော့ဝိပဿနာမရှုလဲမကုန်နေပါဆိုင်နေတယ်လို့ဒီလိုဖော်ပြထားပါတယ်နော်အဲ့ဒီပုံစံအတိုင်းနဲ့အတိတ်သံဃာဆက်ဆက်ကလည်းအလားတူပဲရှင်ရှင်ဘုရားရှင်တို့ရဲ့သံဃာတော်တွေမှာဤဘာများစွာဒီတော်ကောင်းတွေကထက်ခတ်တက်ကောသင်္ခါရုပ္ပကဉာဏ်တို့တိုင်အောင်ဝိပဿနာရှုွက်တွေကိုစုံလင်အောင်ရှုထားပြီးတဲ့တော်ကောင်းတွေဖြစ်ကြပါတယ်အဲဒီလိုဖြစ်တဲ့အတွက်ကြောင့်ဒီဘဝမှာအခုလိုတရားဒေသနာတစ်ပုဒ်ကိုနာကြားခွင့်ရရှိတဲ့အချိန်ခါမှာဂါထာလေးတစ်ပုဒ်ကသစ္စာလေးပါးနဲ့စတင်ခဲ့ရင်ထိုသစ္စာလေးပါးနဲ့စတင်တရားတစ်ပုဒ်လောက်ကိုနာကြားယုံမျှဖြင့်သူတို့ကကျွတ်တန်းဝှက်ဆိုင်နေ။အဲဒါမိမိကအဲ့ဒီပုဒ်ကိုစီးရင်လည်းဘာမှပါတော့ကိုယ့်ဟာကိုအကဲခတ်လို့မရဘူးလား။ရပါတယ်။နာကြည့်လိုက်ပေါ့။ဉေရမဟိတုပပဝါဒေသာဟေတုံတထကတောအာဟဒေသင်္စာယောနိရောဓောဧဟံဝါဒီမဟာတမနော။နာပြီလား။ဘာဖြစ်လဲ။ဘာမှမဖြစ်ဘူးသွားပခုံးကြီးမရှင်းနဲ့ဟုတ်တယ်မလားအဲ့ဒီပုဂ္ဂိုလ်ကြီးနဲ့သွားပြီးပခုံးကြီးမရှင်းနဲ့ကိုဘာမှမဖြစ်ရင်တော့ဟုတ်တယ်မလားအဲ့ဒီရေဓမ္မဆိုတော့ကိုကနားလဲလားနားမလဲဘူးရေဓမ္မဆိုတော့ကိုကနားမလဲဘူးနဲ့ရှင်သာရိပုတ္တရာကြီးနဲ့သွားပြီးပခုံးကြီးရှင်းလိုက်လို့တော့ရပါမလား
မရဘူးပါရမီစကားပြောပါတယ်နော်ဒါကဥပ္ပတိတင်ယူပုဂ္ဂိုလ်တစ်မျိုးနောက်ပုဂ္ဂိုလ်တစ်မျိုးကတော့ဝိပိစီတင်ယူပုဂ္ဂိုလ်အချင်းချုပ်တရားနာယုံနဲ့ကြွတန်းမဝင်နိုင်ဘူးဓမ္မစကြာတို့လိုအနတ္တလက္ခဏသုတ်တန်တို့လိုခက်ကြဲကြဲလေးတရားဟောကြားပြတာဆုဆုံးမှပြီးမှသောတရားဒေသနာတော်ရဲ့အဆုံးမှာကျွတန်းဝင်နေတဲ့ဘာကြောင့်လဲတရားဒေသနာမလာရှိသည့်အတိုင်းဉာဏ်ကိုစစ်လွတ်ပြီးတော့ဝိပဿနာရှုခွက်တွေကိုသတိတိကျတရားနိုင်ရင်လည်းရှုနိုင်တယ်ရှုနိုင်တဲ့အတွက်သောတရားဒေသနာဆုံးသည့်အချိန်ခါမှာတို့မညာပူညာဆိုင်သွားကြတယ်ဥပမာပိစဝေကိငါဟုတို့ဆိုကြပါစို့နော်ပိစဝေကိငါဟုတို့ရဲ့မှာအချိန်ကုန်နေကြတယ်ဓမ္မစကြာတရားဒေသနာတော်ကိုနာကြားကိုရရှိတဲ့အချိန်ခါမှာဓမ္မစကြာတရားဒေသနာတော်အဆုံးနဲ့သောတပတ္တိမညာပူညာဆိုင်ခဲ့ဇာဟာဝိပိစီတင်ယူပုဂ္ဂိုလ်ပဲ။ဉာဏ်ဤတဲ့ဒေဇဝေကိငါးဥရက်ကဉာဏ်ဤတဲ့၄ပါးကတော့သူတို့ကသောတပန်ဖြစ်ရဲ့အတွက်ဘုရားရှင်ဓမ္မတိဓမ္မစကြာဒေသနာတော်မှာလာသည့်အတိုင်းဒုက္ခသစ္စာတွေကိုဟုတ်တယ်မှန်စွာသိအောင်သမုဒိယသစ္စာတရားတွေကိုဟုတ်တယ်မှန်စွာသိအောင်သမုဒိယသစ္စာဒုက္ခသစ္စာအမိရတိတဲ့ဒီသင်္ခါရတရားတို့ရဲ့အနိစ္စအကျင့်ဒုက္ခအကျင့်အနတ္တအကျင့်တွေကိုဟုတ်တယ်မှန်စွာသိအောင်ဆက်လက်ပြီးတော့ကျိုးစားအထုတ်ကြရတယ်နေရပုဂ္ဂိုလ်ပဲကူးသွားတယ်နော်အဲဒီတော့အထုတ်လိုက်တဲ့အချိန်ခါကျတော့မှနောက်ဆုံးဝါဇုလပြည့်ကျော်9ရက်နေ့ရောက်တော့အလုံးသောတပ္ပတ္တိကိုကြီးသွားကြပြီအဲဒီနေ့ကျတော့မှဘုရားရှင်ကအနတ္တလက္ခဏာသုတ်တံဟောပြီးပါတယ်အနတ္တလက္ခဏာသုတ်တံဟောလိုက်တဲ့အချိန်ခါကျတော့ဘုရားရှင်ကဝိပဿနာရှုခွက်တွေကိုသူတို့ကိုသင်ပြတယ်နော်ခန္ဓာ၅ပါးကိုတပါးစီတပါးစီခွဲပြီးတော့နေဇာလအနေဇာလလို့မြည်တယ်အနိစ္စလို့ဖြေတယ်ဒုက္ခလားဒုက္ခလားလို့မြည်တော့ဒုက္ခလို့ဖြေတယ်အတ္တလားအနတ္တလားမြည်တော့အနတ္တလို့ဖြေတယ်အဲဒီလိုမေးအမေးအဖြေပြုလုပ်တာကဟုတ်တာအိဋ္ဌတဲ့ကြောဒုက္ခတဲ့ကြောအနတ္တတဲ့ကြောအမေးအဖြေပြုလုပ်တဲ့လုပ်ငန်းခွင်ဖြစ်လို့ဒီဥစ္စာကိုတေပရိဝတ္တဓမ္မတေသလို့ခေါ်ပါတယ်တေသရကသုံးပရိဝတ္တကအပြန်အလှန်အကြော့အိဋ္ဌတဲ့ကြောဒုက္ခတဲ့ကြောအနတ္တတဲ့ကြောဒီလိုအပြန်အလှန်အမေးအဖြေတကြောစီတကြောစီပြုလုပ်ပြီးမှမြတ်စွာဘုရားကဝိပဿနာရှုခွက်ကိုဆက်ပြီးသင်ပေးတယ်။ဘယ်လိုသင်ပေးလဲ။သတ္တမတိဟာဘိခဝေယံကိစီရူပတိဒါနကတပိစုပ္ပနာဣဇတံဝဘိဒါဝါ။ဩဒရိကံဝသုခမံဝဟိနဝပဏိတဝယံဒုရေတတိကေဝသဗ္ဗံရူပံနေဓမ္မမနေသောဟာမတ္တမိနမိသောအတ္တတိဧဝမေတံယထာဘုဒ္ဓံသမ္မာပညာယတတပံသတ္တိဖြင့်ဝိနည်းခန္ဓာသိညာခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဒီမှာလေးပုံစံတို့ဟောပြလိုက်။ဟောပြလိုက်တော့ဒီအနတ္တလက္ခဏာသုတ်တံဆုံးသွားတဲ့အချိန်ခါမှာပေါ့နော်။ဒီရှုွက်ကလေးကဘာပြောလဲ။အတိအနာကပိစုပ္ပံဣဇ္ဇဒဗိဒ္ဓဩလာရိကဒုက္ခမဟိနပဏိဒဒုရတန္တိကပေါင်းလိုက်တော့31မျိုး။31မျိုးသောအကျင့်ဖြင့်ဒီနေ့ဒီရောဝေဒနာသိညာသင်္ခါရဝိညာဉ်ခေါ်တဲ့ဥပါဒနဲ့ခန္ဓာ၅ပါးတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာဤသုံးတန်တင်းပြီးတော့ဝိပဿနာရှုပါဆိုပြီးဘုရားရှင်ကညွှန်ကြားပေးတယ်။အဲဒီညွှန်ကြားချက်အတိုင်းလိုက်နာပြုကျင့်လိုက်တဲ့အတွက်သောတေသနာတော်ဤကိုပြည့်စုံသောအခါသစ္စာတော်ဒီငါးခုတို့အရတ္တဘုဆိုင်မသွားဘူးလား။ဆိုင်သွားကြတယ်။ဆိုင်သွားတဲ့အတွက်ဒီပုဂ္ဂိုလ်ဒီကိုတော့ဝိပိစီဉာဏ်ယူပုဂ္ဂိုလ်လို့ခေါ်ပါတယ်။ကဲဒီထဲမှာဓမ္မစကြာတို့အနတ္တလက္ခဏာသုတ်တန်တို့ရဘူးတဲ့ပုဂ္ဂိုလ်တွေလည်းများစွာရှင်းပေါင်းရှိပါလိမ့်မယ်။ရဟနာဘူးတဲ့ပုဂ္ဂိုလ်တွေလည်းများစွာရှိပေါင်းရှိရှိကြပါလိမ့်မယ်။ဘာဖြစ်လဲ။ဘာမှမဖြစ်။ဘာမှမဖြစ်ရင်ဒီပုဂ္ဂိုလ်တွေနဲ့တွေ့ပြီးဘုကအတူတူပါပဲလို့ပခုံးကြီးရှင်းလိုက်လို့ရမလား။မရဘူး။တို့ကပရိသတ်မိရာဉာဏ်လေးပါးကိုရရှိတော်မူတဲ့ရဟနာများဖြစ်ကြပါတယ်။ထိုရဟနာမထေရတည်းသည့်အတိတ်သန္တရာအဆက်ဆက်မှာရှင်းရှင်းပြချင်းတို့ရဲ့သန္တရာတော်တွင်မှာသင်္ခါရုပကဉာဏ်တို့တိုင်အောင်ဝိပဿနာဘာဝနာကမ္မထာဏီကိုစီစဉ်ထားပြီးတဲ့သူတော်ကောင်းတွေဖြစ်ကြတယ်။ထိုသူတော်ကောင်းတွေအဖို့ကတော့တရားနာယူနေတဲ့အချိန်ခါမှာမဲ့ခင်ရှိပါအကျင့်ကြာတရားတွေကိုပြည့်စုံအောင်ကျင့်နိုင်ရင်ထိုပုဂ္ဂိုလ်တို့မညာပုံညာမဆိုင်ဘူးလား။ဆိုင်တယ်။သူတို့ကျင့်ရမယ့်အချိန်ခါကာလတွေဘယ်ကာကာလလဲ။တရားနာယူတဲ့အချိန်ခါကာလဖြစ်ပါလေ။နော်။ဒီတရားနိုင်ုံနဲ့မမညာကိုညာမဆိုင်ဘူးဆိုလို့ရှိရင်တော့ထိုပုဂ္ဂိုလ်ကဘာလုပ်ရသလဲလက်တွေ့ဝိပဿနာဘာဝနာကမ္မထာဏီကိုဆရာသမားဓမ္မစနစ်တကျသင်ယူရတယ်။သင်ယူပြီးတဲ့အချိန်ခါကျတော့မှကျင့်ရတယ်။ကျင့်လို့ရကြမယ်ဆိုရင်တော့ထိုပုဂ္ဂိုလ်မျိုးကိုနေရပုဂ္ဂိုလ်လို့ခေါ်ပါတယ်နော်။အဲမညာကိုညာကမရနိုင်ဘူးဆိုရင်တော့ထိုပုဂ္ဂိုလ်မျိုးကိုတော့ကျင့်တော့လဲမညာကိုညာမရနိုင်က
ဗဒ္ဒပရမပုဂ္ဂိုလ်လို့ခေါ်ပါတယ်ပုဂ္ဂိုလ်ဘယ်နှမျိုးလဲ၄မျိုးနော်အဲ့ဒီ၄မျိုးရှိတဲ့အ ਨੇ ကမိမိတို့ဟာဘယ်စားတဲ့မှာပါတယ်ဆိုတော့ကိုယ့်ဟာကိုယ်နည်းနည်းလေးပြန်ပြီးအကဲခိုင်အကဲခတ်လို့မရဘူးလားရနိုင်ပါလေရနိုင်တော့ကဲဘယ်စားတဲ့မှာမြန်ပါနေကြဟင်နံပါတ်၃ဖြစ်တဲ့နေရအစားတဲ့ပါခြင်းလဲပါကြပါလိမ့်မယ်နော်ပါခဲ့ရင်တော့ထိုနေရပုဂ္ဂိုလ်တို့ကဘာလို့ရသလဲသီလသမာဓိပညာသင်္ခါ၃ပါးကိုအစဉ်တိုင်းကျင့်ရတယ်။မဂ်ရှင်ပါးထဲမှာသမာဝါစာသမာကမ္မန္တသမာအာဇီဝကသီလမဲ့ပြီ။လောကီပိုင်းမှာသီတာရှိဥစ္စာကျွတင်ကျင့်ရတယ်ဆောက်တည်ရတယ်နော်။ပြီးတော့သမာဝါယမသမာတတိသမာသမာတိဒီမဂ်ရှင်၃ပါးကသမာဓိမဂ်ရှင်ဒုတိယအစဉ်အဲ့ဒီမဂ်ရှင်၃ပါးကျင့်ရတယ်။တတိယအစဉ်ကျတော့မှသမာဒိဋ္ဌိသမာသင်္ကပ္ပဒီမဂ်ရှင်တရား၅ပါးနဲ့ပြည့်စုံထပ်ပြီးသူစရခန်းနေ။ဒါကလောကီမဂ်ရှင်ပိုင်းပြောတာပါနော်။လောကုတ္တရာမဂ်ဂင်ပိုင်းရောက်ရင်တော့ဒီမဂ်ဂင်7ပါးဒီဂျိန်သူဖြစ်ပါတယ်တဲ့နော်ဒီတော့အဲ့ဒီလိုကြည့်ရမယ်ဆိုလို့ရှိရင်ကဲဘယ်လိုကြည့်မလဲဒီလိုလိုလည်းကြည့်နေနေဗျာဆိုရင်တော့ဒီညဘုန်းကြီးကအာနာပါနကမ္မဌာန်းလေးကိုအစပြုထားဖို့ဤဝေထားပါတယ်နော်ဘုရားရှင်ကလည်းသံဃာကြီးကိုကျွတ်တန်းဝင်အောင်ချွတ်တဲ့အပိုင်းလေးမှာအမတ္တမေတ္တာစေတနာကြီးမားတော်မူပါတယ်ကရုဏာကြီးမားတော်မူပါတယ်တရားဆိုတာကအထဝရအမတန်ပြင်းဖို့မကောင်းဘူးလားဟမ်ပြင်းဖို့သိကောင်းတာပြန်ပြေးကျင်ရတယ်အိမ်ကိုခဏခဏပြန်ပြေးကျင်ရတယ်အဲ့ဒီတော့ပြင်းဖို့ကောင်းလို့တော့ဈေးတယ်တယောက်ကမိမိဈေးရောက်ပြီဆိုလို့ရှိရင်မိမိရဲ့အဟုတ်အထင်သုံးဖို့မိမိရောက်တဲ့ပစ္စည်းကောင်းဖို့အကြောင်းဝယ်ခြင်းနဲ့ဝယ်မဲ့ပုံကိုယ်ကြီးဝယ်ခြင်းလာအောင်ဆွတ်ဆောင်တတ်ဖို့မလိုဘူးလားလိုအပ်တယ်အေးဒီတိုင်းပဲဦးဇင်းတို့ဘုရားရှင်ကလည်းတရားအမှထုတ်ခြင်းတဲ့ပုဂ္ဂိုလ်တွေဒီအာနာပါနကမ္မထာလေးအထုတ်ခြင်းလာအောင်ဘုရားရှင်ကဏ္ဍံပြုတ်ပြီးတော့ဆွတ်ဆောင်ထားတယ်။ဘယ်လိုဆွတ်ဆောင်ထားလဲ။အယံမိကောဘိခဝေအာနာပါနတတိသမာတိဘာဝိတောပုလိကတောတန်တော်စီဝပဏိတောဇ။အာသင်စနကောဇဒုခောဇဝိဟာရောဥပ္ပလောပနိဇဘာပကေအကုသလေတမေဌာနာသောအန္တရတပေတိဟူပါတမေတိ။ဘိခဝေစိတ္တယံတို့အယံဘိကောအာနာပါနတတိသမာတိဤအာနာပါနတတိသမာတိဒီလည်းပဲဘာဝိတောပောမြအတိရှိသောပုရိကတောကျင်ပါမြတ်စွာအလိလာပြုအတိရှိသောမန္